အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တို့ counseling corner ရဲ့ live ကဟိုပြန်ကြိုဆိုလိုက်တယ်ပေါ့နော်ဒါအင်္ဂါနေ့မဟုတ်ပေမဲ့လည်းတလင်းလာနေ့မှာကျွန်တော်တို့ special talk အနေနဲ့ဒီနေ့မှာပြောဖို့ season ထားပါတယ်အဲ့တော့အားလုံးလည်းဟိုကျွန်တော်တို့မျက်နှာတွေကိုမတွေ့ရတာကြားတဲ့အခါကျတော့မိနေလောက်ပြီလို့လည်းထင်တယ်ပေါ့နော်နောက်တစ်ခုကအခုချိန်မှာအားလုံးနဲ့ကိုက်ညီမဲ့ topic လေးတစ်ခုကိုရွေးထားပါတယ်အဲ့ဒီ topic လေးကိုပြောပြဖို့အတွက်ကျွန်တော်နဲ့အတူတူဆရာမ cherish ကိုလည်းဖိတ်ခေါ်ထားပါတယ်အဲ့တော့ဆရာမ cherish ကိုဒီနေ့ကနေပြီးတော့ကျွန်တော်ဖိတ်ခေါ်လိုက်ပါမယ်ခင်ဗျာဟုတ်ကဲ့အမရေမင်္ဂလာပါမင်္ဂလာပါဟုတ်ကဲ့အားလုံးနဲ့ကျွန်တော်တို့ကမတွေ့ရတာကြာပြီဆိုတော့ကျွန်တော်တို့ကိုမိလောက်နေပြီထင်လို့ပေါ့နော်ဒီနေ့မှာတော့ကျွန်တော်တို့နှစ်ယောက်စလုံးမျက်နှာကိုဖွာကနေပြပေးလိုက်တယ်ပေါ့လေအားလုံးကိုလည်းဟိုတတိယနေပါတယ်ဒီနေ့ကျွန်တော်တို့နှစ်ယောက်ကနေပြီးတော့အားလုံးကိုမင်္ဂလာပါလို့လည်းနှုတ်ခွန်းဆက်တယ်ပေါ့နော်နောက်ပြီးတော့ဒီနေ့ဟိုဒီနေ့ခေါင်းစဉ်လေးကတော့ဒါအမကိုယ်တိုင်ရွေးချယ်ထားတဲ့ခေါင်းစဉ်လေးပေါ့လေအဲ့တော့ဒါလေးကိုဘာကြောင့်ရွေးချယ်ဖြစ်တာလဲအခုချိန်မှာကျွန်တော်တို့ live ကိုကြည့်နေတဲ့လူတွေအတွက်ဟိုအကျိုးရှိမယ်ပေါ့နော်အမထင်ပြီးတော့ရွေးချယ်တယ်အဲ့ဒါဘာကြောင့်ရွေးချယ်ခဲ့တာလဲဆိုရဲဟာလေးကိုပြောပြပေးလို့ရမလားခင်ဗျာโอเคပါဆရာမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်ဒီနေ့ကျမတို့နှစ်ယောက်မတွေ့တာကြာတဲ့မျက်နှာကိုမြင်လိုက်တော့အာဝမ်းသာကြမယ်လို့လည်းထင်တယ်ကျမတို့လည်းအရင်ဝမ်းသာပါတယ်လို့ဒီလိုမျိုးပြန်ပြီးတော့မှဒီညလေးမှာအားလုံးနဲ့ပြန်တွေ့ရတဲ့အတွက်အဲ့တော့ခုနဆရာပြောသွားသလိုပဲဒီ topic လေးကိုဘာဖြစ်လို့ကျမရွေးလိုက်ရတယ်လဲဆိုလို့ရှိရင်ဒီကနေ့ကျမတို့ပတ်ဝန်းကျင်မှာဖြစ်ပျက်နေတဲ့အရာတွေကစိတ်ပိုင်းဆိုင်ရာမှာပင်ပန်းမှုတွေစိတ်ပိုင်းဆိုင်ရာမှာကျမတို့အနေနဲ့အကျက်အသေးတွေအမျိုးမျိုးနဲ့ရင်ဆိုင်နေရတယ်။အဲ့တော့ကျမတို့ပတ်ဝန်းကျင်မှာကြားနေရတဲ့သတင်းတချို့တွေကစိတ်တက်ကြခြင်းလို့ခေါ်တဲ့ depression နေနဲ့အတူတချို့တွေကသူတို့ရဲ့အသက်ကိုဒီလောကမှာမရှင်ခြင်းလောက်တဲ့အထိစဉ်းစားလာကြတယ်။ဒီအကြောင်းတွေတွေးကြတယ်။တချို့တွေကြတော့လည်းပဲကြံစီလာကြတယ်။တချို့တွေကြတော့တွေးတယ်၊ကြံစီတယ်။ပြီးရင်လက်တွေလုံသွားကြတာတွေလည်းကျမတို့ပေါ့ဝင်ခြင်းမှာအများကြီးတွေ့ရတယ်။ဒါကြောင့်မလို့ဒီကနေ့ကျမတို့ counseling corner ကမြန်မာနိုင်ငံမှာရှိတဲ့ဒီသူတွေစိတ်ပိုင်းဆိုင်ရာကိုတတောင့်တနေရာကနေအားပေးနေတဲ့နေရာလေးဖြစ်တဲ့အတွက်ကျမဆရာဦးအောင်မင်းသိန်းစီမှာဒီအကြောင်းလေးပြောကြရအောင်ဆိုပြီးတော့မှ request လုပ်လိုက်တာဖြစ်ပါတယ်လို့ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဟုတ်ကဲ့အမရေရန်ကောင်းပါတယ်အဲ့တော့ဟုတ်ပါတယ်အမကပြောနေတာတော့ကြာပြီပေါ့နော်ကျွန်တော်ကကြာတော့ကျွန်တော်တို့တွေကအလုပ်တွေများနေတဲ့အခါမှာဒါကိုချက်ချင်းတော့အကောင့်အထည်မပေါ်နိုင်ပေမဲ့ August 1st August ပေါ့နော်ဒီလရဲ့ပထမဦးဆုံးနေ့မှာကျွန်တော်တို့ဘာပဲဖြစ်ဖြစ်အကောင့်အထည်ဖော်ပြစ်သွားတယ်ပေါ့လေအဲ့တော့အားလုံးသိတဲ့အတိုင်းမှာပဲကျွန်တော်တို့တွေ COVID ကစလို့ပေါ့နော် Global Pandemic ကစပြီးတော့ကျွန်တော်တို့မှာစိတ်ဓာတ်ကျမှုတွေစိတ်ဆင်းရဲမှုတွေစိတ်ဒုက္ခရောက်မှုတွေများလာတယ်အဲ့ဒါပြလို့ရှိရင်အခုဆိုလဲစစ်အာဏာရှင်ပေါ့နော်အဲ့ဒီနောက်ပိုင်းအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာလဲဒီနိုင်ငံရေးနဲ့အခက်အခဲတွေအဲ့ဒီ global pandemic ရဲ့အခက်အခဲတွေရဲ့နောက်မှာစီးပွားရေးအခက်အခဲနောက်ပြီးတော့ကျွန်တော်တို့မှအဓိကဆုံးရှုံးမှုတွေပေါ့ဆုံးရှုံးမှုတွေထဲမှာခုနကကျွန်တော်ပြောသလိုငွေရေးကြေးတွေလည်းပါလာတယ်စီးပွားရေးတွေလည်းပါလာတယ်နောက်ပြီးလို့ရှိရင်ကိုချစ်ခင်ရတဲ့အရာတွေကိုချစ်ခင်ရတဲ့လူတွေဆုံးရှုံးမှုတွေလည်းပါလာတယ်ဒီဟာတွေနဲ့မတိမငြိမ်ဖြစ်လာတဲ့နောက်ပိုင်းမှာခုနကအမပြောသွားသလိုပဲပေါ့နော်ဒီလောကကြီးကနေပြီးတော့ကွဲပြောက်သွားခြင်းနဲ့ထွက်သွားခြင်းနဲ့ဆိုရက်စိတ်တွေပေါ်လာတယ်ကြိုးစားမှုတွေများလာတယ်အဲ့ဒါကိုလည်းအားလုံးမျက်ဝါးထင်ထင်တွေ့နေရတယ်ပေါ့လေအဲ့တော့ဒီခေါင်းစဉ်လေးကဒီနေ့မှာတော့နည်းနည်း heavy တော့ဖြစ်တယ်ပေါ့လေအခုလိုတင်းလာနေညနေဘက်မှာဒါကိုဘယ်သူမှကြားခြင်းပဲတော့မထင်ဘူးဒါပေမဲ့လည်းလူတိုင်းအတွက်ဒါလေးကအရေးကြီးတယ်အဲ့ဒီအတွက်ကျွန်တော်တို့ကစူးစမ်းပြီးတော့အားလုံးနားလည်အောင်ပြောသွားပေးမှာဖြစ်ပါတယ်အဲ့တော့ပထမဦးဆုံးအနေနဲ့တော့ကျွန်တော်တို့ဒီလောကကြီးကနေပြီးတော့ကွဲပြောက်သွားခြင်းနဲ့အဆုံးစီရင်လိုတဲ့စိတ်တွေစိတ်ဆိုတာဘာလဲအဆုံးစီရင်ခြင်းဆိုတာဘာလဲဆိုတဲ့ဟာလေးကို definition အားလုံးတူညီမှုရအောင်နားလည်မှုတူညီအောင်ပေါ့လေ definition လေးဖွင့်ကြည့်ရအောင်ပေါ့လေမာရေအဲ့တော့ definition ဖွင့်မယ်ဆိုရင်ကိုအဆုံးစီရင်မှုနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုး definition ဖွင့်လို့ရလဲအဓိပ္ပာယ်ဖွင့်ဆိုလို့ရပါလားခင်ဗျဟုတ်ကဲ့ပါအဲ့တော့မိမိကိုမိမိအဆုံးစီရင်ခြင်းလို့ပြောတဲ့အခါမှာကျွန်မ၃မျိုးလေးနဲ့ပြောချင်ပါတယ်နံပါတ်၁ကတော့ဟုတ်ပြီမိမိကိုမိမိအဆုံးစီရင်ခြင်းဆိုတာကဘာလဲဆိုလို့ရှိရင်တေမိမိကိုထိခိုက်စေတဲ့အပြုအမူနဲ့တေဆုံးစီလိုတဲ့ရည်ရွယ်ချက်ဖြင့်ဖြစ်ပေါ်လာတဲ့တေဆုံးခြင်းကိုမိမိကိုမိမိအဆုံးစီရင်ခြင်းလို့ကျွန်မတို့အနေနဲ့မှတ်လို့ရတယ်အဲ့တော့အဲ့ဒီအပြီးမှာမှနောက်တစ်ခုကကြတော့suicide attempt လို့ပေါ့တယ် attempt မှကြတော့ဘာလဲဆိုလို့ရှိရင်တော့ကျမတို့အနေနဲ့
စူးစမ်းခြင်းပေါ့နော်အဲ့တော့မိမိကိုမိမိအဆုံးစီရင်ဖို့အတွက်စူးစမ်းတဲ့လူတွေရှိတယ်အဲ့ဒါကတော့သူတို့အနေနဲ့စူးစမ်းတဲ့အခါမှာသူတို့ရဲ့ခန္ဓာကိုယ်ကိုနာကျင်ပြီးတော့မှတစ်ခုခုဖြစ်သွားအောင်လို့ဆိုတဲ့ရည်ရွယ်ချက်နဲ့သူတို့အနေနဲ့စူးစမ်းတဲ့အန်တရာယ်ရှိတဲ့အပြုအမူတွေသူတို့ကလုပ်တာကိုကျမတို့ဆို suicide attempt လို့ခေါ်တာဒါစူးစမ်းတာနောက်တစ်ခုကျတော့ကျမတို့အနေနဲ့ suicide attempt ပင်မဟုတ်ဘဲနဲ့ suicide ideation လို့ခေါ်တဲ့သက်သေရန်စိတ်ကူးပေါ့ဒါကကျတော့ဒါမှမဟုတ်လို့ရှင် feeling လို့လည်းပြောလို့ရတယ်လို့စိတ်ကူးလည်းပြောလို့ရအဲ့ဒါကကျတော့မိမိကိုမိမိဒီကဘာကြီးထဲမှာငါမနေချင်တော့ဘူးငါသာပျောက်သွားရင်ကောင်းမယ်ငါတနေရာရာမှာမမြင်ရတဲ့နေရာမှာဟိုမရှိတော့ရင်ကောင်းမယ်ဆိုတဲ့ဟိုပျောက်သွားချင်တဲ့စိတ်မပေါ်ချင်တော့တဲ့စိတ်မရှိချင်တော့တဲ့စိတ်အဲ့ဒါကကျတော့သူ့ကိုယ်သူဘယ်လိုပုံစံမျိုးနဲ့ပြုမှုမယ်နာကျင်အောင်လုပ်မယ်ဆိုတာမျိုးသူ့မှာအတွေးမရှိဘူးဒါပေမဲ့လည်းပဲသူဒီလောကမှာမရှိချင်တော့သူဒီလောကမှာအသက်မရှင်ချင်တော့ပျောက်သွားချင်တယ်ပုံပလိုက်ချင်တယ်ဆိုတာကိုကြတော့ suicidal ideation လို့ခေါ်တယ်အဲ့တော့ suicide လို့ပြောတဲ့အခါမှာကျမတို့အနေနဲ့အဆင့်ဒီလိုမျိုးသုံးခုရှိတယ်နောက်တစ်ခုကကြတော့ self harm လို့ခေါ်တယ် self harm လို့ပြောတဲ့အခါမှာမိမိကိုမိမိနာကျင်အောင်ပြုလုပ်ခြင်းဆိုတဲ့ဟာတစ်ခုရှိသေးတယ်အဲ့တော့ self harm ဆိုတဲ့မိမိကိုမိမိနာကျင်အောင်ပြုလုပ်တဲ့အရာတွေကတော့ကျမတို့အမြင်များတဲ့အရာတွေထဲမှာဘာတွေတွေ့ရတယ်လဲဆိုလို့ရှိရင်တော့ဥမာတို့ရဲ့လက်ကဝတ်ကိုဓာတ်နဲ့လှီးတာမျိုးဒါမှမဟုတ်ရှင်တချို့နေရာကြတော့လည်းပဲဟိုအချွန်နေနဲ့တို့ရဲ့ပေါင်နေလက်တင်ကိုထိုးလိုက်တာမျိုးနောက်တစ်ခုကကြတော့အဲ့ဒီတန်ချွန်နေကင်ပြီးတော့မှတို့ရဲ့ခေါင်းနေကိုတွေးထွက်တဲ့အထိတို့ထိုးကျင်တာမျိုးဒါတွေကိုကြတော့ self harm လို့ခေါ်တဲ့မိမိကိုမိမိနာကျင်အောင်ပြုလုပ်တဲ့အရာတွေလို့ကျမတို့ပြောလို့ရတယ်အဲ့တော့မိမိကိုမိမိသေးချောင်းကြံစည်တဲ့လူတွေရဲ့နောက်ခံသမိုင်းကိုကြည့်တဲ့အခါမှာ self harm လို့ခေါ်တဲ့မိမိကိုမိမိနာကျင်အောင်ပြုလုပ်တတ်တဲ့သူတွေလည်းပါတယ်လို့တခါတလေကြားလို့ရှိရင်တက်တည်ရာစိတ်ကူးရှိတဲ့လူတွေနဲ့နောက်တစ်ခုအကြတော့ကြိုးစားတဲ့သူတွေတနည်းမဟုတ်တနည်းသူတို့ဘဝမှာကြုံခဲ့ဘူးတဲ့သူတွေကနောက်ဆုံးလက်တွေ့အဆင့်ကိုပြုလုပ်သွားကြတဲ့သူတွေဖြစ်တယ်လို့လည်းကျမတို့သိရပါတယ်။နောက်တစ်ခုကကြတော့မိမိကိုမိမိတည်ချောင်းကြံခြင်းနဲ့ပတ်သက်ပြီးတော့မှကျမတို့မပြောမဖြစ်ပြောမယ့်အရာတွေတခုရှိတယ်။အဲ့ဒါကကြောင့်တည်ချောင်းကြံစည်မှုဆိုတာကတဲ့ contingent လို့ခေါ်တဲ့ပူးဆက်ခြင်းတစ်မျိုးလို့လည်းပြောလို့ရပါတယ်။အဲ့တော့ copycat ပေါ့။အဲ့တော့ကျမတို့အနေနဲ့ပေါင်ရင်းကျင်ပါ။အစုံတစ်ယောက်သောသူကမိမိကိုမိမိအဆုံးစီရင်သွားပါတယ်ဆိုတဲ့တဲ့င်းဒါမှမဟုတ်ရှင်သူကိုယ်တိုင်ကအဲ့ဒီအမှုအခင်းမှာပါဝင်ပတ်သက်ပြီးတော့မှမြင်ခဲ့ရတယ်အဲ့ဒီပါဝင်ခြင်းမှာသူကိုယ်တိုင်က experience တစ်ခုအနေနဲ့ဒါမှမဟုတ်ရှင်အဲ့ဒါတစ်ခုသူ process လုပ်ခဲ့ရတယ်ဆိုလို့ရှိရင်သူကိုယ်တိုင်ကစိတ်ပိုင်းဆိုင်ရာမှာအကျက်တည်းတစ်ခုနဲ့ရှိနေတဲ့အချိန် vulnerability ဖြစ်နေတဲ့အချိန်မျိုးမှာသူကိုယ်တိုင်ဒီလဲပဲသူကြုံခဲ့ရတဲ့ဟာမြင်ခဲ့ရတဲ့အေးချောင်းကြံစည်မှုမျိုးကိုလှုပ်ဆောင်ဖို့အတွက်သူ့အတွက်အခွင့်အရေးဒါမှမဟုတ်လို့ရှင်သူ့အတွက်ဒါကလှုပ်လှုပ်ရတယ်သူလဲလှုပ်သွားတယ်ငါလဲလှုပ်လှုပ်ရတယ်ဆိုတော့အေးချောင်းကြံစည်မှုဒီကူးဆက်ခြင်းတစ်မျိုးကဲ့သို့လဲပဲကျမတို့ပတ်ဝန်းကျင်မှာရှိနိုင်တယ်ဆိုတာလေးကိုဒီနေရာမှာအားလုံးသိအောင်ပြောချင်တယ်ပြီးတော့ for your information ပေါ့ September လ10ရက်နေ့ကို WHO ကနေပြီးတော့မှမိမိကိုမိမိတေချောင်းကြံစည်သူတွေကိုတားဆီးဖို့အတွက် September 10ရက်နေ့တိုင်းမှာ International Suicide Prevention Day ဆိုပြီးတော့မှာလည်းပဲကျမတို့အနေနဲ့ဘယ်လိုခေါ်မလဲဟို event တွေကိုလုပ်တယ်ဆိုတော့ဒီညလေးမှာထည့်ပြောချင်ပါတယ်လို့ဟုတ်ကဲ့ပါအဲ့ဒါလေးတော့ definition နဲ့ပတ်သက်ပြီးတော့မှကျမပြောလို့ရတာโอเคပါမရန်ကောင်းပါတယ်အဲ့တော့တော်တော်များများကလည်းဒီ suicide နဲ့ပတ်သက်ပြီးတော့တိပိသားလည်းရှိတယ်လို့တချို့ကလည်းဒါလေးကမသိသေးတဲ့အတွက်မသိသေးတဲ့လူတွေအတွက်တော်တော်လေးအထောက်အကူဖြစ်လိမ့်မယ်လို့ကျွန်တော်ကတော့မျှော်လင့်ပါတယ်အဲအခုဘာပဲပြောပြော suicide လုပ်တယ်ဆိုတာဟာအမပြောသွားတဲ့အထက်မှာ state တွေအများကြီးဖက်ရတယ်ပေါ့နော်အဆင့်တွေအများကြီးရှိတယ်အဲ့တော့ဟို passive ဖြစ်နေပြီးတော့တဖြည်းဖြည်းနဲ့တဖြည်းဖြည်းနဲ့မှဒီဘက် action ဘက်ပေါ့နော်တကယ်ကိုကိုကိုလုတော့မယ်ဆိုတဲ့ဘက်ကိုရောက်လာတဲ့ဆိုတဲ့ state တွေကအများကြီးရှိတယ်၃ခုရှိတယ်အဓိကအဲ့ဒီထဲမှာနောက်တစ်ခုက7လဲပါတယ်ဆိုပြီးတော့သိရတယ်ပေါ့เนาะအဲ့တော့အခုနကကျွန်တော်တို့ဟိုပြောသွားတယ်ဒီ WHO ကလည်းဒါတွေကိုတားဆီးဖို့အတွက်အများကြီး info လုပ်နေကြတယ်နောက်ဘယ်မိသားစုကမှကိုယ့်ရဲ့ချစ်တဲ့သူတွေကိုဒီလောကကြီးတွေကမပျောက်ကွယ်ခြင်း
စေကြဘူးအဲ့တော့တားဆီးကြတယ်ကာကွယ်ကြတယ်ဒါပေမဲ့လည်းအစတေးပေါ့နော်ဟိုလောကကြီးကထွက်သွားတဲ့လူတွေအများကြီးပဲရှိနေတယ်အဲ့တော့ဒါဟာဘာကြောင့်လို့အမပြောလို့ရပါလဲဗျဟိုအခုဆိုလို့ရှိရင်ဘာပဲပြောပြောမိသားစုတွေကလည်းပြောတာပဲသူနီးသူဟန်နဲ့ကတော့ကိုသားသမီးဒါမှမဟုတ်ကိုခင်မွန်းကိုရဲ့ဇနီးမယားဒါတွေအားလုံးကိုတားမြစ်တယ်ကာကွယ်ပေးတယ်ကူစားပေးဖို့လုပ်ပေးကြတယ်ဒါပေမဲ့လည်းအမှတ်မထင်ပဲနဲ့လောကကြီးကနေပြီးတော့ကွဲပြောက်သွားကြတယ်တချို့ကလည်းဒါကိုဟိုလွယ်လွယ်ကူကူပြောကြတာ attention လိုချင်တယ်ပေါ့နော် attention လိုချင်တယ်ဆိုပြီးတော့ main concept တွေနဲ့ဖြစ်နေကြတယ်အဲ့တော့ဘလို့ပဲဖြစ်ဖြစ်ပေါ့လေဒီဟာကိုကျွန်တော်တို့အရေးတကြီးနဲ့ prevent လုပ်ဖို့လိုတယ်ကာကွယ်ဖို့လိုတယ်အရေးတကြီးနဲ့ဒီဟာကိုဟိုအတူတူပေါင်းပြီးတော့ပါဝင်ပြီးတော့လုပ်ဖို့လိုတဲ့အခါမှာအဲ့လိုမျိုးခုနကအဲ့လိုမျိုးပေါ့ဟို mis concept တွေဖြစ်နေတယ်ဒါမှားယွင်းတဲ့အတွေးခေါ်တွေဖြစ်နေတတ်တယ်အဲ့ဒါကလည်းကျွန်တော်အမြင်ကတော့တွန်းပို့နေတယ်လို့ထင်တယ်ပေါ့နော်ဒါကလည်းတစ်ချက်ဖြစ်မှာပေါ့အမအနေနဲ့ရောဂျန်တဲ့အချက်တွေအဲ့ဒါအပြင်ကိုဘာတွေရှိသေးလဲဆိုတာလေးကိုနည်းနည်းလေးပြောပြလို့ရမလားဗျ Okay ပါဆရာအဲ့တော့ကျမတို့အနေနဲ့မိမိကိုမိမိတေချောင်းကြံစီခြင်းကိုဘာကြောင့်လူတွေကလုံကြရတယ်လဲပေါ့နော်ဆရာကျမတို့ဒါကိုပြောဖို့လိုပါတယ်မိမိကိုမိမိတေချောင်းကြံစီခြင်းကိုကျမတို့ပြောပြဖို့လိုလာတယ်။ဘာကြောင့်လဲဆိုလို့ရှိရင်ကျမတို့တွေကပေါင်ရင်းကျင်မှာဒီလိုသတင်းတွေကြားတဲ့အခါမှာလွယ်လွယ်ကူကူနဲ့ကျမတို့ကဝေဖန်တတ်ကြတယ်။လွယ်လွယ်ကူကူနဲ့ကျမတို့တွေကသူတို့တွေလက်ညှိုးထိုးတတ်ကြတယ်။အဲ့တော့ဒီနေရာလေးမှာကျမပြောချင်တယ်။ကျမတို့ပေါင်ရင်းကျင်မှာကျမအဆုံးမျိုးဒီလိုသတင်းမျိုးကျမတို့ကြားလာပြီဆိုလို့ရှိရင်လွယ်လွယ်ကူကူနဲ့ဝေဖန်ကြရအောင်။လွယ်လွယ်ကူကူနဲ့သူတို့မိသားစုကိုကျမတို့အနေနဲ့လက်ညှိုးမထိုးကြရအောင်။ဘာဖြစ်လို့လဲဆိုတော့မိခဲ့တော့သောအေဆုံးချင်းမဆိုးတဲ့။ကြံရင့်နေသောမိသားစုအတွက်ပူဆွေးတော့ကရောက်ရပါတယ်။အဲ့တော့တေဆုံးချင်းလို့ပြောတဲ့အခါမှာကားအက်ဆီဒန့်ကြောင့်သေနိုင်တယ်။ယောဂဆိုးကြောင့်သေနိုင်တယ်။မထင်မှတ်တဲ့အကြောင်းအကြောင်းအမျိုးမျိုးကြောင့်သေနိုင်တယ်။အဲ့ဒီအထဲမှာမိမိကိုမိမိတေချောင်းကြံစီချင်းဒီလည်းပဲတေဆောင်ချင်းတစ်မျိုးဖြစ်တဲ့အတွက်သူ့ရဲ့ကြံရှိခဲ့တဲ့မိသားစုတွေအတွက်ကပူဆွေးတော့ကရောက်စီရဖြစ်တာကိုကျမတို့အနေနဲ့မမေ့ကြဖို့နဲ့ထိုအတိအားဖြင့်လွယ်တကူနဲ့အဲ့ဒီမိသားစုကိုဘယ်လိုခံစားနေရတဲ့ဆိုတာကိုနားလည်ခြင်းအားဖြင့်မျိုးရေးဖန်ဖို့ဒီနေရာကနေပြောချင်ပါတယ်။နောက်ဘာကြောင့်လူတွေကဒီလိုအဆုံးစီရင်ပဲကြတာလဲ။အဲ့တော့ဒီနေရာမှာကျမတို့အနေနဲ့တွေ့ရတာကတချို့တွေကကြောင့် poverty လို့ခေါ်တဲ့ဆင်းရဲမှုတို့ကြ unemployment လို့ခေါ်တဲ့အလုပ်အကိုင်မရှိတာတွေနောက်တစ်ခုကြဗမာတွေ့ရလဲဆိုလို့ရှိရင် chicken ရသောသူစုံရှုံးတဲ့အခါမှာစုံရှုံးတယ်လို့ခေါ်တဲ့အခါမှာဒေကွဲလည်းဖြစ်နိုင်တယ်ရှင်ကွဲလည်းဖြစ်နိုင်အဲ့တော့စုံရှုံးခြင်းဘယ်လိုစုံရှုံးခြင်းမျိုးမဆိုသူတို့အနေနဲ့ကြုံတဲ့အခါမှာလူဖြစ်နိုင်တယ်ပြီးရင်ကိုယ့်ရဲ့ပိုင်ဆိုင်မှုတွေစုံရှုံးတဲ့အခါမျိုးမှာပေါ်၎င်းဒါမှမဟုတ်လို့ရှိရင်ကျမတို့အနေနဲ့ဘယ်လိုနေရာမျိုးမှာတွေ့ရသေးလဲဆိုလို့ရှိရင်စိတ်ပိုင်းဆိုင်ရာသူအနေနဲ့မချမ်းမှာဖြစ်တဲ့အခါမျိုးမှာဒါမှမဟုတ်လို့ရှင် bullying လို့ခေါ်တဲ့ကြောင်းမှာသူ့ရဲ့ပတ်ဝန်းကျင်မှာအလုပ်မှာအနှိမ်ခံရတဲ့အခါမှာ discrimination လို့ခေါ်တဲ့လူသားချင်းသူကဘယ်သူမို့လို့သူကဘာမို့လို့ဆိုပြီးတော့မှလက်ညှိုးထိုးခံရတဲ့အခါမှာသူ့ရဲ့တည်ရှိမှုသူ့ရဲ့ဖြစ်တည်မှုတွေကို discriminate လုပ်ခံရတဲ့အခါမှာ bullying ခံရတဲ့အခါနောက်ပြီးလို့ရှင်ကျမတို့ဘယ်လိုနေရာတွေမှာတွေ့ရသေးလဲဆိုလို့ရှိရင်သူ့ကိုသူငါကအတုံးမကြဘူးငါကဘာလုပ်လုပ်ငါကိုချီးကျူးတဲ့လူမရှိဘူးဆိုတော့သူ့ရဲ့ self esteem လို့ခေါ်တဲ့သူ့ကိုသူဘသူလဲဆိုတော့မိမိကိုမိမိယုံကြည်မှုတွေပျောက်ဆုံးတဲ့အခါမျိုးမှာတော့၎င်းဒီလိုမျိုးတေချောင်းကြံချင်းအတွေးမျိုးကိုသူကစတွေးလာတယ်တွေးပြီးတဲ့အခါမှာသူ့အနေနဲ့ attempt လို့ခေါ်တယ်အခုနပြောတယ်လုပ်ရှင်တဲ့ဟာစူးစမ်းမယ်နောက်ဆုံးမှာကြတော့သူ့အနေနဲ့တကယ်ကို suicide ဆိုတဲ့အဆင့်ကိုရောက်သွားစေနိုင်တာက factor တွေအခုနအများကြီးကျွန်မပြောသွားတဲ့အထဲမှာတစ်ခုမဟုတ်တစ်ခုနဲ့သွားပြီးညှိနေတာတွေ့ရတယ်ပြီးရင် suicide လုပ်သွားတဲ့သူတော်တော်များများဟာစိတ်ပိုင်းဆိုင်ရာမှာသူတို့အနေနဲ့မကျန်းမာမှာဖြစ်တဲ့သူတွေထဲမှာနေပေတဲ့လေလာတွေးရှိမှုအရာဒီလူတွေဟာစိတ်ပိုင်းဆိုင်ရာကူညီမှုတွေကိုမရတဲ့သူပုံများပါတယ်ပြောချင်တာကဒီစိတ်ပိုင်းဆိုင်ရာမှာမကျန်းမာမှာဖြစ်သူ့မှာ anxiety ရှိတယ်သူ့မှာ depression ရှိနေတယ်
သူဒီစိတ်ပိုင်းဆိုင်ရာပဏိပခရှိနေတာကိုပဝင်းကျင်ကတတိမထားမိတာသူကိုယ်တိုင်ကမသိတာဒါမှမဟုတ်ရှင်သိတယ်စတိဂမာလို့ခေါ်တဲ့လူတွေကလက်ညှိုးထိုးကြမယ်စိတ်ပိုင်းဆိုင်ရာမကျန်းမာမှုဆိုတာကဒါရှက်စရာကြီးသူများတွေကဒါပြူစားခံရအားနေတာဘာသာတရားသူ့မှာမရှိတာသူကအားမကြီးတဲ့လူတယောက်ဖြစ်လို့သူကမိန်းမမဆန်လို့ယောက်ျားမဆန်လို့အတ္တိမရှိဘူးစတဲ့စတိဂမာတွေကိုသူကကြောက်တဲ့အခါမျိုးမှာအကူအညီယူသင့်ပါတော့ညာလဲပဲအကူအညီမယူကြဘူးတတော်များများကဒီအဖြစ်ဆိုးတွေကိုတို့အနေနဲ့ကြုံတွေ့ရတယ်ဆိုတာကိုကျမတို့သိရပါတယ်ဒါကြောင့်မလို့ပေါင်းရင်းချင်းစိတ်ပိုင်းဆိုင်ရာနာမကျန်းဖြစ်တယ်ဆိုတာရှက်စရာမဟုတ်ဘူးအကူအညီကျမတို့အနေနဲ့ယူကိုယူသင့်တဲ့အရာတစ်ခုဖြစ်တယ်ပဝင်းချင်းမှာရှိနေခဲ့လည်းပဲလက်ညှိုးမထိုးကြရအောင်တို့တွေကိုမဝေဖန်ကြရအောင်အကူအညီပေးလို့နေရာတွေကိုညွှန်ကြရအောင်ကောင်ဆလင်းယူတာလား psychiatric ဆီစီမှာပို့တာလားထိုးခဲ့တော့အလုပ်တွေကိုလုပ်ပေးခြင်းအပြင်ပဝင်းချင်းကိုအကူအညီပေးကြရအောင်လို့လည်းကျမဒီနေရာမှာပြောချင်ပါတယ်ရှက်စရာမဟုတ်ပါဘူးဟုတ်ကဲ့အရင်ကောင်းပါတယ်မရေအဲ့တော့ဘာကြောင့်ဒီလိုမျိုးဖြစ်ရတာလဲဆိုတော့တော်တော်များသိသွားကြပြီထင်ပါတယ်အမပြောသွားတဲ့အထဲမှာဆိုလို့ရှင်ဘာဖြစ်ပြောဆုံးရှုံးမှုတွေလည်းပါသွားတယ်ဘူလီတွေလည်းပါသွားတယ်ပြီးလို့ရှင် discrimination ပေါ့နော် highlight လေးဖြစ်တာတော့ discrimination တွေလည်းအများကြီးပါသွားတယ်ပေါ့လေအဲ့တော့ကျွန်တော်တို့ဒီအားလုံးလည်းသိပါတယ်ဒီ mental health မှာလုပ်နေတဲ့သူများလည်းသိတယ်တကယ်တမ်းဟို suicidal ရဲ့ဟိုကျွန်တော်တို့ဖြေရှင်းပေးနေရတာကျွန်တော်တို့ကြုံတွေ့နေရတာဆိုလို့ရှိရင်စိတ်တက်ကြမှု loneliness ပေါ့နော် loneliness ကလည်းဒီ suicidal ကိုဖြစ်စေတယ်ကိုယ့်ကိုယ်ကိုတေချောင်းကြံစည်မှုကိုဖြစ်စေတယ်နောက်ပြီးတော့ depression ပေါ့ loneliness ရဲ့နောက်ကွယ်က depression ကုနာလိုမျိုး bully ဖြစ်တယ်ပြီးလို့ရှိရင်အလုပ်တွေဆုံးရှုံးသွားတယ်ဝင်ငွေတွေဆုံးရှုံးသွားတယ်ကိုယ့်ရဲ့ချစ်ရတဲ့လူတွေဆုံးရှုံးသွားတယ်ဆိုလို့ရှိရင်ဘာပဲပြောဘဝကြီးအတိတ်ပဲပျောက်သွားတယ်ဘဝကြီးမှာအတိတ်ပဲမရှိတော့ဘူးလို့ခံစားရတယ်ကိုယ်မှာကုရမဲ့ကြရမဲ့လို့ခံစားရတာနေပြီးတော့နောက်ဆုံးမှာဟို depression လို့ခေါ်ရစိတ်ဓာတ်ကျမှုကိုရတယ်ပေါ့နော်အဲ့တော့စိတ်ဓာတ်ကျမှုကိုရောက်လာရင်ဘယ်လိုပုံစံမျိုးတွေနဲ့ warning sign တွေပြလို့ရှိလဲဘယ်လိုပုံစံမျိုးတွေနဲ့ပြလို့ရှိတယ်ဆိုတဲ့ဟာလေးကိုအားလုံးသိအောင်လဲပြောပြဖို့လိုမယ်ထင်တယ်เนาะအမအဲ့တော့ဒီမှာတော့ဘယ်လိုကူညီပေးရမလဲဆိုတဲ့ဟာလေးကိုတော့မေးထားတယ်အဲ့တော့ဘယ်လိုကူညီပေးရမလဲဆိုတာလေးကိုမသွားခင်မှာဘယ်လို warning sign တွေပြလို့ရှိလဲဆိုတဲ့ဟာလေးကိုသိဖို့အတွက်အမနည်းနည်းလေးပြောပြပါဦးဗျဟုတ်ကဲ့ပါဆရာအဲ့တော့suicide လို့ပြောတဲ့အခါမှာဒါမှမဟုတ်လို့ရှင် suicidal ideation လို့ပြောတဲ့အခါမှာတော့ attempt လို့ပြောတဲ့အခါမှာတော့ self harm လို့ပြောတဲ့အခါမှာ depression ဆိုတဲ့အကြောင်းလေးကိုကျမတို့ထည့်ပြီးမပြောလို့မရအောင်အရေးကြီးတဲ့အချက်တစ်ခုဖြစ်တယ်ဆရာအဲ့တော့ depression လို့ပြောတဲ့အခါမှာလူတယောက်ရဲ့ mood လို့ခေါ်တဲ့သူ့ရဲ့စိတ်အတက်အကျကအယမ်းကိုနှိမ်သွားပြီးတော့မှသူ့ကိုသူပြန်ပြီးတော့မှစွဲမထူနိုင်လောက်တဲ့အထိအိုးအဆုံးဆုံးကိုသူ့ရဲ့စိတ်ခံစားချက်တွေကျသွားခြင်းလို့လည်းပြောလို့ရတယ်အဲ့တော့ depression ဖြစ်နေလေလူတယောက်ဟာဘလို့ပုံစံမျိုးနဲ့သူ့ကိုယ်သူကျမတို့အနေနဲ့ဒါမှမဟုတ်ရှင်သူ့ကိုယ်သူတော့လကောင်းသူ့ရဲ့ပတ်ဝန်းကျင်ကတော့လကောင်းသိထားဖို့လိုတဲ့ signs နဲ့ symptom လေးတွေဒါမှမဟုတ်ရှင်လက္ခဏာလေးတွေမှာကျမတို့အနေနဲ့ဘလို့တွေ့ရမလဲဆိုလို့ရှင်တော့သူတို့ရဲ့ခံစားချက်ကပထမဆုံးအနေနဲ့ငါကအတုံးမကြတဲ့လူတယောက်ဘဝမှာမျောလင့်ချက်မရှိတော့မနှက်ပြန်ဆိုတာငါ့အတွက်ဘာမှမျောလင့်စရာမရှိငါ့ကိုကူညီပေးမဲ့လူမရှိငါ့ကိုချစ်တဲ့လူမရှိငါကတယောက်တည်းဖြစ်တယ်ဆိုတော့အထီးကျန်ဆန်တဲ့ခံစားမှုပြီးလို့ရှိရင်မနှက်ပြန်တိုင်းမနှက်ပြန်တိုင်းအတွက်သူ့မှာဆက်ပြီးတည်ရှိဖို့အတွက်သူ့မှာခွန်အားတွေပျောက်ဆုံးနေတယ်မနှက်ပြန်ဆိုတာသူ့အတွက်ဘာရည်ရွယ်ချက်မှမရှိဘာမှကိုသူ့မှာမရည်ရတဲ့နေ့တစ်နေ့ကိုဆက်ပြီးတော့မှသူ့အနေနဲ့ရင်ဆိုင်ရမှာဖြစ်တယ်အဲ့တော့ပြီးလို့ရှင့်လဲပဲအဲ့ဒီစိတ်ကူအဲ့ဒီအတွေးနဲ့သူဒီအဲ့ရပေါ်ကနေမထချင်တော့တာသူ့အခန်းထဲမှာပဲအောင်းလာမယ်သူ့ကိုသူဘယ်သူဘယ်လိုပုံစံမျိုးနဲ့သူ့ကိုလူတွေကမြင်နေကြတာလေသူ့ရဲ့ရုပ်ပိုင်းဆိုင်ရာ physical appearance ဟုတ်ပြီနော်စတဲ့အရာတွေကိုသူ့ကိုသူဂယုမဆိုင်နိုင်လောက်တဲ့ထိအောင်သူ့ရဲ့စိတ်ကဟိုးအဆုံးဆုံးထိကိုကြာစင်းသွားပြီးတော့မှလုတ်ချင်တာတွေမလုတ်ချင်တော့ဘူးစိတ်ဝင်စားတာတွေ तू မပါချင်တော့ဘူးဘာဖြစ်လို့လဲဆိုတော့သူ့ဘဝမှာဘာကမှ
အတိတ်ပဲမရှိဘူးငါဘာလုံးလုံးငါအတွက်ဒါတွေကအတိတ်ပဲမရှိဘူးမျောလင်းချက်ငါမှမရှိတော့ငါပေါက်ရင်းချင်မှာငါ့ကိုချစ်တဲ့လူလည်းမရှိဘူးငါဒီဆုံးရှုံးတဲ့လူငါဒီအလကားလူဆိုတော့စိတ်ကြောက်မလို့လုံချင်စိတ်တွေမရှိဘဲနဲ့သူ့ရဲ့တံခိုးတွေကိုသူနားမလဲတော့ဘူးကောင်းတာတွေသူမမြင်နိုင်တော့တဲ့အထိသူ့ရဲ့စိတ်ကအောက်ဆုံးကိုဆွဲချသွားခြင်းခံစားရတယ်အဲ့တော့အဲ့လိုခံစားချက်တွေကတစ်ပတ်နှစ်ပတ်မျိုးကိုပဲပြောတာမဟုတ်ဘူးလူတိုင်းမှာထိုကဲ့သို့ဆွဲချသွားတဲ့စိတ်အခြေအနေကျမတို့ကြုံရတယ်ကြုံကိုကြုံရမှာဖြစ်တယ်သို့တော်ညာလည်းပဲ depression လို့ပြောတဲ့ clinical depression အစိတ်ရောက်သွားခြင်းကတော့လာနဲ့ချီပြီးတော့မှအခုနပြောတဲ့ခံစားချက်တွေအပြုတ်အမှုတွေပေါင်းရင်းချင်းကနေတတိထားလောက်တဲ့အထိရှိလာပြီဆိုလို့ရှိရင်တော့ကျမတို့အနေနဲ့ချက်ချင်းဆိုလိုပဲနှိစက်ရမှာအခုညီယူဖို့လိုလိမ့်မယ်ကျမတို့ပေါင်းရင်းချင်းမှာထိုကဲ့သို့သောလူတွေကိုညင်ရတယ်ဆိုလို့ရှိရင်တို့ချက်ချင်းအခုညီရမယ့်နေရာမျိုးပေါ်သွားပြီးပါတို့တွေ intervention ပေးပါနေတော့ဒီရက်ပိုင်းမှာမင်းကိုမြင်ရတာအရင်နဲ့မတူဘူးเนาะဒီအစင်ရောပြည့်ရဲ့လားနေအခုတလောနေကိုနေရောတတိထားမိတာလေးရှိသလားနေငါ့ကိုရှင်းဖွင့်ခြင်းသလားနေငါ့ကိုပြောပြခြင်းသလားစသည်ဖြင့်ကျမတို့ပေါင်းရင်းခြင်းပါလူများရှိမှမဟုတ်ဘဲနဲ့သူနဲ့ကိုနှစ်ယောက်တည်းရှိနေတဲ့အချိန်မှာသူ့ကိုစကားပြောပေးပါလိုအပ်တဲ့အကူအညီရှိရင်သူ့အတွက်ကျမတို့အနေနဲ့အကူအညီပေးလို့ရတဲ့အခြေအနေမျိုးကိုဖန်တီးပေးပါနာထောင်ပေးပါလူကြီးများနေပြောချင်ပါတယ်ဆရာဟုတ်ကဲ့ပါအရင်ကောင်းပါတယ်အဲ့ဒီအဲ့တော့ဒီလိုမျိုးလူတယောက်မှာ depression ဖြစ်လာပြီးစိတ်သက်ကျလာပြီးဆိုလို့ရှိရင်သူရဲ့ warning sign တွေလည်းသိရပြီပြီးလို့ရှိရင်ဘယ်လိုအကူအညီပေးရမလဲဆိုတာကိုလည်းအကြံပြင်းအပြည့်သိသွားကြပြီလို့ထင်ပါတယ်အဲ့တော့အမကကုနာပြောသွားတဲ့ချက်လေးလည်းကောင်းပါတယ်ဟိုပထမတစ်ခေါက်ကတည်းကပြောသွားတဲ့အထက်မှာကျွန်တော်ကြားလိုက်ရတာကရှက်စရာမဟုတ်ပါဘူးအကူအညီလိုတဲ့အချိန်မှာကိုတောင်းဖို့လိုပါတယ်အဲ့တော့ကျွန်တော်ရဲ့လေးလာချက်တွေအရာလည်းဒီသုတေသနတွေအရာလည်းပြောရမယ်ဆိုလို့ရှိရင်စိတ်ကျန်းမာရေးအရာတည်ဆုံးမှုပေါ့နော်ကိုကိုတေချောင်းကြံစည်မှုကိုဆုံးစီရင်လိုတဲ့စိတ်တွေပေါ်လာတာက64ရာခိုင်နှုန်းပေါ့နော်ကမ္ဘာ population ရဲ့64ရာခိုင်နှုန်းကစိတ်ကျန်းမာရေးကြောင့်ထိကြရတယ်ဆိုတဲ့အခါကျတော့ဒါဟာတော်တော်လေးကိုမြင့်ပါတယ်အဲ့တော့ကျွန်တော်တို့နိုင်ငံမှာဆိုလည်းဘာပဲဖြစ်ဖြစ်အခုချိန်မှာလို့ရှိရင်အခုချိန်မှာဆိုလို့ရှိရင် COVID ကစပြီးတော့အခုချိန်အထိကစိတ်ကြကြမှုတွေပိုပြီးတော့များလာတယ်အဲ့တော့အရေးတကြီးနဲ့ဒါဟာဟိုကျွန်တော်တို့အလမ်းပေါ့နော်ဟိုအချက်ပြီးတဲ့အလမ်းလေးဖြစ်လာတယ်ဆိုတဲ့အခါကျတော့ဒါလေးကိုကျွန်တော်တို့သတိထားဖို့လိုပါတယ်အဲ့တော့ကိုဖြစ်ဖြစ်ကိုပတ်ဝန်းကျင်ကိုဖြစ်ဖြစ်လူတွေဖြစ်လာပြီဆိုလို့ရှိရင် stigma discrimination မလုပ်ပါနဲ့ကိုဟာကိုလည်းအကူအညီရယူပါသူများကိုလည်းအကူအညီပေးရမယ့်နေရာလေးတွေကိုရအောင်ရှာဖွေပေးပါလို့လည်းတောင်းဆိုချင်ပါအဲ့တော့အမရေဒီနေ့မှာတော့အချိန်လေးလည်းနီးကပ်လာပြီဖြစ်တယ်ဆိုတော့ကျွန်တော်တို့ပြီးကနေပြီဆိုတော့ဟိုဘလိုမျိုးအနေနဲ့ကျွန်တော်တို့ဟိုထပ်ပြီးတော့လူတွေကိုဟိုဥမာကိုကနေပြီးတော့စိတ်ကျန်းမာရေးအတွက်တော်တော်လေးဒုက္ခရောက်နေပြီ depression တွေဘက်ကိုလည်းရောက်လာပြီပြီးလို့ရှိရင်ဟို warning sign တွေကိုလည်းကိုယ်မှခံစားနေရတယ်ကိုလောကကြီးကထွက်ခွာခြင်းတော့တယ်ဆိုလို့ရှိရင်အဲ့ဒီလူတွေရောဟို tip ပေါ့နော်ဒါလေးကိုဘယ်လိုကြော်ဖြတ်ဖို့အတွက်အဲကျွန်တော်တို့ဘက်ကနေပြီးတော့အကြံပေးခြင်းလဲပေါ့အမအနေနဲ့အဲ့ဒါလေးကိုလည်းပြောစေချင်ပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်အခုတော့နောက်ဆုံးအနေနဲ့ပေါ့เนาะကျမတို့ပတ်ဝန်းကျင်မှာအခုနကျမတို့ပြောတဲ့စိတ်ခံစားမှုတွေကိုခံစားနေရတဲ့ချစ်ခင်ရတဲ့သူတွေကျမတို့ပတ်ဝန်းကျင်မှာတွေ့တယ်ဆိုလို့ရှိရင်ကျမတို့ပထမဆုံးဘာတွေမပြောသင့်ဘူးလဲမပြောသင့်တဲ့အချက်ထဲမှာနေဘာခံစားနေရဆိုတာငါသိတယ်ပေါ့ငါလည်းဒီလိုကြုံခဲ့ရတယ်ပေါ့နေကောင်းသွားမှာပါဟုတ်ပြီเนาะအိုးနေတဲ့ပိုဆိုးတဲ့လူတွေရှိတယ်ဆိုတော့စကားမျိုးတွေကိုသူတို့အနေနဲ့ကြားချင်နေတဲ့စကားမျိုးမဟုတ်ဘူးဆိုတော့ဒီညပထမဆုံးပြောချင်ပြီးလို့ရှင်နောက်တစ်ခုကသူများတွေလည်းပဲကောင်းသွားတာပဲနေလည်းကောင်းသွားမှာပါအချိန်ကကုစားပေးလိုက်ပါမယ်ဆိုတဲ့ဟာမျိုးနဲ့ညီမတို့တွေကသူတို့တွေကိုဘလို့ခေါ်မလဲဘာမှမဟုတ်တယ်လို့မို့သူရဲ့ခံစားချက်ကိုအတိမတ်မပြုတ်ဘဲနဲ့ဒါလေးကပပလေးပါလူတိုင်းကြုံရပါတယ်ဆိုတဲ့စကားမျိုးနဲ့ညီမတို့သူတို့တွေကိုမနှစ်သိမ့်လို့ဒီညနေပြောချင်ပြလို့ရှင်သူတို့တွေက warning sign တွေပေါ့เนาะအခုနကျမတို့ပြောတယ်ဥမာသူတို့က withdrawal ဖြစ်လာပြောချင်တာကပောင်းရင်းကျင်တဲ့သူတို့ရဲ့အလုပ်တွေမှာသူတို့ရဲ့ performance တွေကျလာ withdrawal ဖြစ်လာမိသားစုမှာတငယ်ချင်းမှာအရင်နဲ့မတူတဲ့သူ့ရဲ့ပြုမှုနေထိုင်တွေးခေါ်မှုတွေပြင်သူ့ရဲ့စကားကပြောတဲ့ဟာတွေတော်တော်များများက social media တွေမှာသူတို့တွေက post လုပ်ထားတယ်ဥပမာမိမိကိုမိမိအဆုံးစင်သွားတော့သူများဒီ social media မှာ at least သူတို့ရဲ့စိတ်ခံစားချက်တွေသူတို့ကပေါ်ပြတတ်ကြတယ်တို့ကဲ့သို့သော science တွေကိုကျမတို့ကတွေ့တယ်ဖတ်တယ်ဆိုလို့ရှိရင်မြင့်တာနဲ့
တို့တွေကိုတို့ရဲ့ wall မှာတို့ရဲ့ page မှာသွားပြောတာမျိုးမဟုတ်ဘဲနဲ့တို့ပဲမြင်လို့ရတဲ့ message မျိုးတင်ချရအောင်ပြီးလို့ရှင်တို့မိသားစုတွေကိုမေတ္တာတရားနဲ့ဒီလိုမျိုးတွေတော့တွေ့နေရတယ်ဆိုတာမျိုးနဲ့မိသားစုတွေနဲ့နီးတဲ့လူတွေတိတဲ့လူတွေရှိခဲ့တယ်ဆိုလို့ရှင်လည်းပဲမေတ္တာတရားနဲ့တို့တွေကိုဒါတွေက warning sign တွေဖြစ်တယ်ဆိုပြီးတော့မှမိသားစုတွေဆိုတာသွားပြောင်းပေးဖို့လိုပါတယ်အော်ကျမတို့အနေနဲ့လုပ်လို့ရတာကအကယ်၍ထိုကဲ့သို့သောသူများကျမတို့ပေါ့ဝင်ခြင်းမှာရှိခဲ့တယ်ဆိုလို့ရှင်ဒါလုပ်ဖို့လိုတယ်သူတို့ရဲ့စိတ်ခံစားချက်ကိုနားထောင်ပေးပါပြီးရင်သူတို့အနေနဲ့ငါတို့တည်ခြင်းနဲ့ငါမနေခြင်းတော့ဘူးငါတည်ချောင်းနဲ့ကြံခဲ့ဘူးတဲ့မအောင်မြင်ဘူးစတဲ့စကားမျိုးပြောလာခဲ့တယ်ဆိုလို့ရှိရင်ဟုတ်ပြီတည်ချောင်းကြံခဲ့ဘူးတဲ့လို့ပြောတယ်နော်ဘယ်လိုမျိုးနဲ့တည်ချောင်းကြံခဲ့ဘူးတာလဲဘာတွေကိုအသုံးပြုပြီးတော့တည်ချောင်းကြံဖို့ကြိုးစားတာလဲစေတောက်ဖို့လားဂျိုးကွန်းဆွဲဖို့လားဒါနဲ့လားစတဲ့စကားတွေကိုကျမတို့အနေနဲ့မေးဖို့လိုပါတယ်မကြောက်ပါနဲ့ဒီစကားမေးတာဒါမှကျမတို့ကသူ့ကိုကူညီပေးလို့ရမှာဖြစ်တဲ့အတွက်သူ့အနေနဲ့ကြိုးစားခဲ့ဘူးတယ်လို့သူပြောလိုက်ဘယ်လိုမျိုးနဲ့သူကြိုးစားခဲ့ဘူးလားသူ့မှာစိတ်ကူးရှိတယ်ဆိုရင်ဘယ်လိုပုံစံမျိုးနဲ့သူစိတ်ကူးရှိတာလဲဆိုတာတွေကိုပွန့်ပွန့်လင်းလင်းနဲ့တတိရှိရှိနဲ့မေတ္တာစိတ်အခြေခံပြီးတော့မှမေးတတ်ဖို့လိုပါတယ်ဟုတ်ကဲ့ပပြီးါသူတို့စိတ်ရှိဖို့လိုတယ်ဆိုတာလေးကိုဆရာပြောချင်ပါတယ်ကျေးဇူးတင်ပါတယ်ဆရာအရန်ကောင်းပါတယ်မေဟိုအချိန်လေးရလဲပြည့်ကနေပြီဆိုတဲ့အခါကျတော့ကျွန်တော်တို့နည်းနည်းလေးလဲဖြတ်ဖို့လိုတဲ့အခါမှာတော့ကျွန်တော်နည်းနည်းလေးချုပ်လိုက်ရလို့ရှိရင်ဘာပဲပြောပြောဒါကိုယ့်ရဲ့ပတ်ဝန်းကျင်မှာကိုယ့်မိသားစုမှာပဲဖြစ်ဖြစ်ကိုယ့်ပတ်ဝန်းကျင်မှာပဲဖြစ်ဖြစ်လူတစ်ယောက်ကစိတ်ကဟိုစိတ်သက်ကြလာပြီးဒီလောကကွဲပြောက်သွားခြင်းပြီးဆိုတဲ့အချိန်မှာသူ့စကားလူတွေမကြားရလို့ဟိုဒီဟာကဒီလောကကြီးကထွက်သွားခြင်းနဲ့ဆိုတဲ့စိတ်တွေပို့ပြီးတော့ပေါက်တယ်ကိုယ်ကိုနားမလဲလို့ဒီခံစားချက်တွေဖိနေဟိုမမြင်လို့ဆိုတဲ့ဟာကပို့ပြီးတော့မှသူတို့ကိုဒုက္ခရောက်စေရဆိုတဲ့ဟာလေးကိုသိရတယ်ပေါ့နော်အဲ့တော့ being with you ဆိုတဲ့ဟာလေး sense လေးရဖို့အတွက်ကသူ့အတွက်အရင်အရေးကြီးတယ်ကောက်ရိုးမြင်လေးတစ်ခုလို့အရေးကြီးတယ်ဆိုတာကလည်းကြားလိုက်ရတယ်ကျွန်တော်တို့ရဲ့အတွေ့အကြုံကလည်းအဲ့ဒီအတိုင်းပါပဲကိုယ့်စီကိုလာတဲ့လူတွေဆိုလို့ရှိရင်ဟိုကောင်ဆလာတယောက်အနေနဲ့ကတော့သူဘယ်လိုမျိုးလုပ်ခဲ့ဘူးလဲဘာတွေဆက်လုပ်ဖို့အကြံစီရှိလဲအဲ့လိုဆိုလို့ရှိရင်ကို့အနာမှာရှိတဲ့ကျွန်တော်တို့ကတော့အလုံးလုံးတဲ့အခါမှာအဲ့ဒီလိုမျိုးအခြေအနေရောက်ရင်တော့ကောင်ဆလာတယောက်ထဲနဲ့တော့မရဘူးပေါ့နော်အဲ့ဒီခါကျမိသားစုကိုလည်းအသိပေးရတယ်လိုအပ်ရင်ဆရာဝန်စီကိုလည်းချက်ချင်း refer လုပ်ရတယ်နောက်လို့ရှိရင်လုံနိုင်သေးတယ်အဲကို့ဟိုသူ့ကိုနားထောင်တယ်လို့သိတယ်ဆိုလို့ရှိရင်လူတယောက်ကတကယ်ကိုဟိုအဲ့ဒီဘက်ကိုထွက်သွားဖို့ဆိုတဲ့ဘက်ကိုမရွေးချယ်ပဲနဲ့နေထိုင်မှုဆိုတဲ့ဘက်ကိုရွေးချယ်လာတယ်အဲ့တော့ရွေးချယ်လာပြီဆိုလို့ရှိရင်မိသားစုကိုလည်းအကြောင်းကြားပြီးတော့အနီးအနားမှာရှိတဲ့ကိုကိုကိုဟိုအဆုံးစီလို့ဖို့အတွက်ခုနလိုဂျိုးတွေဓာတ်တွေရှင်ထက်တဲ့ပစ္စည်းတွေကိုမထားဖို့တွေအဲ့ဒါတွေကအစ intervention ကျွန်တော်တို့ဝင်ရတယ်ပေါ့နော်အမအနေနဲ့ရောကောင်ဆလာတယောက်အနေနဲ့ရောဘယ်လိုပုံစံမျိုးနဲ့အဲလုပ်ပေးနေတယ် intervention လုပ်ပေးနေတယ်ဆိုတဲ့ဟာလေးကိုအားလုံးကိုဘယ်လိုအသိပေးခြင်းလဲဗျโอเคပါကျမအနေနဲ့ကောင်ဆလာတယောက်အနေနဲ့မလုပ်ပေးလို့ရတယ်လဲဆိုလို့ရှင်တော့ကျမတို့တွေကိုနားထောင်ပေးပါတယ်တို့ရဲ့စိတ်ခံစားချက်တွေဘာကြောင့်တို့ဒီလိုခံစားရတာလဲဘာကြောင့်တို့ဝမ်းနေရတာဘာကြောင့်တို့အနေနဲ့ဒီလောကကြီးမှာအသက်မရှင်ခြင်းလောက်အောင်တို့တွေနဲ့ခံစားနေရတာလဲအကြောင်းရှိကိုရှိမယ်ဆိုတာကိုမှရှင်းပါတယ်ဒါကြောင့်မလို့တို့ရဲ့ဒါကိုဖြစ်စေတဲ့အကြောင်းကိုတို့ပြောလာအောင်ကျမအနေနဲ့နားထောင်ပေးပါတယ်အဲသူတို့ခံစားချက်တစ်စုံတစ်ခုကိုမှနေတော့ခါမှနေမှားတယ်နေဒါတွေမစင်စားသင့်ဘူးနေအသက်ကိုနေမတမျောဘူးလားနေကိုဘလို့ဖြစ်တယ်ဆိုတဲ့ဟာမျိုးနဲ့သူတို့တွေကိုကျွန်မမဝေဖန်ဘူးမသုံးသပ်ဘူးသုံးတော်ညာလည်းပဲသူ့ရဲ့စိတ်ခံစားချက်ကသူခံစားလို့ရတယ်သုံးတော်ညာလည်းပဲဘယ်ကနေဘာကြောင့်ဖြစ်လာတယ်ဆိုတာကိုကျွန်မနားထောင်ပေးပြီးတော့မှသူတို့တွေကို intervention လုပ်ပေးပါတယ်ဆရာဟုတ်ကဲ့အရင်ကောင်းပါတယ်အဲ့တော့ကောင်ဆလာရေးစီကိုလာဖို့မဆက်ပါနဲ့တကယ်တမ်းကို့မှာ crisis ဖြစ်လာပြီးကို့မှာ depression ရလာပြီးဆိုလို့ရှိရင်ကို့ကိုယ်ကိုအဆုံးစီရင်တာဟာအဖြေတစ်ခုမဟုတ်ပါဘူးကို့ကိုနားလည်ပေးတဲ့သူကို့ကို judge မလုပ်တဲ့လူမဝေဖန်တဲ့လူတွေရှိနေပါသေးတယ်ဆိုတာလေးကိုသတိရပေးပါဒါဟာရှက်စရာမဟုတ်ပါဘူးဆိုတာကိုပြောရင်းနဲ့ကျွန်တော်တို့ live season လေးကိုညီကုန်းချုပ်ချင်ပါတယ်အဲ့တော့အားလုံးကြည့်နေတဲ့ပရိသတ်တွေကြည့်နေတဲ့သူတွေအားလုံးကိုမေးခွန်းလေးတွေလည်းမေးစေချင်ပါတယ်ဒီမှာမေးထားတာတွေလည်းရှိတယ်ပေါ့နော်အဲ့တော့ဟိုမမေးရသေးတဲ့လူတွေကလည်းမေးပေးစေချင်ပါတယ်ကျွန်တော်အနေနဲ့ဒီမှာမင်္ဂလာပါလို့နှုတ်ဆက်တဲ့လူတွေအားလုံးကိုဒီနားကနေပြီးတော့မင်္ဂလာပါလို့နှုတ်ဆက်လိုက်ပဲနော်မင်္ဂလာပါနိုရာရေ
အားပေးနေတဲ့အတွက်ကျေးဇူးပါဒီနာမည်လေးကဆိုဖီယာဟုတ်ကဲ့ဆရာနဲ့ဆရာမမင်္ဂလာပါရယ်မင်္ဂလာပါခင်ဗျာကိုငယ်မင်္ဂလာပါဟုတ်ကဲ့ welcome ပါခင်ဗျာကိုငယ် neck နဲ့တူတယ်နော် nan phi nan phi neck မင်္ဂလာပါဒီချန်နဲ့ဆရာရယ်အမကြီးနှုတ်ဆက်ထားပါတယ်မင်္ဂလာပါဘူဇွာနဲ့တူတယ်နော်မင်္ဂလာပါဆရာနဲ့ဆရာပါတဲ့ဟုတ်ကဲ့ကျေးဇူးပါမင်္ဂလာပါဒေါ်တင်းတင်းအောင်ကလည်းနှုတ်ဆက်ထားပါတယ်မင်္ဂလာပါဆရာနဲ့ဆရာပါတဲ့မင်္ဂလာပါကိုဇော်မျိုးလင်းနဲ့တူတယ်နော်မင်္ဂလာပါဆရာနဲ့ဆရာပါတဲ့မင်္ဂလာပါရှင်မေဇင်တတနဲ့တူတယ်နော်မင်္ဂလာပါလို့နှုတ်ဆက်ထားပါတယ်อีลันจัวก็เลยนึกเสร็จท่าได้มิงลาบาจะบามิงลาบาไม่มีผู้ดูเลยนึกเสร็จท่าได้มิงลาบาครับซ้อมมาล้วยมิงลาบาไม่เห็นมันผู้เวมิงลาบาครับลาบาเห็นเนี่ยဘယ်လိုကူညီပေးရမလဲရှင်ဆရာမအဲ့တော့ဆရာမကတော့ခုနကတော့ကူညီပေးရမယ့် tips လေးတွေတော့ပါသွားပြီဆိုတော့ဟိုအများကြီးတော့အထပ်မပြောတော့ပါဘူးဒီနေရာမှာတော့ကျွန်တော်ထပ်ပြောချင်တာကတော့ကူညီပေးမယ်ဆိုရင်ခုနကဆရာမပြောသလိုပဲ judgment မပါဘဲနဲ့မဝေဖန်ဘဲနဲ့သူ့မှာသူနဲ့အတူတူရှိနေပေးပါသူ့အတွက် ready ရှိနေပေးပါပြီးလို့ရှိရင်လိုအပ်တဲ့နေရာလေးတွေကိုခေါ်ယူပေးပါအဲ့ဒါဆိုလို့ရှိရင်သူ့အတွက်အထောက်အပံ့အများကြီးရပါတယ်အဲ့တော့ဆိုရင်တော့အားလုံးပြည့်စုံမယ်ထင်ပါတယ်เนาะမမီချောမင်္ဂလာပါနောက်ဒီမှာဖီယိုနာစိတ်က depression ဖြစ်လာရင်တဲ့ self care လည်းမရှိတော့ပဲရုပ်ပိုင်းဆိုင်ရာကိုမပြင်ဆင်ခြင်းတော့တဲ့စိတ်ပါဖြစ်သွားပါတယ်ရှင်တဲ့ပြောထားပါတယ်အမောနည်းနည်းလေးအဲ့ဒါလေးကိုဟိုဗာများပြောခြင်းလဲဗျာဟုတ်ကဲ့ပါ Florna ရေအဲ့တော့ depression ဖြစ်ရင်တော့ဗောနော်ခုန Florna ပြောတဲ့ဟာ self care မရှိတော့ဘူးရုပ်ပိုင်းဆိုင်ရာမပြင်ချင်တဲ့စိတ်ဖြစ်သွားတာက depression ရဲ့ဟိုလက္ခဏာတစ်ခုလို့ဆရာမတော့ပြောတာဒါကြောင့်မလို့အဲ့ဒါကိုယ့်ကိုယ်ကိုအပြစ်မတင်ပါနဲ့ဟုတ်ပြီနော်ကိုယ့်ကိုယ်မဝေဖန်ပါနဲ့ judging မလုပ်ပါနဲ့ဟုတ်တယ်ငါဒီလိုဖြစ်နေတာကငါ depression ဝင်နေလို့ဖြစ်တယ်ဆိုတော့စိတ်လေးနဲ့ပဲကိုယ့်ကိုယ်ကိုပို့ပြီးတော့မှ mindful ဖြစ်ပြီးတော့မှ accept လုပ်ပေးပါပြီးလို့ရှိရင်ကိုယ့်ရဲ့ဘာကြောင့်ဒါလေးတွေဖြစ်တာလဲနေတတူကမှာကိုယ့်ရဲ့ဖြစ်စဉ်လေးတွေပြန်စဉ်းစားတဲ့ next step ကိုကြွားရအောင် first step ကတော့မဝေဖန်ပါနဲ့ကိုယ့်ရဲ့အဖြစ်လေးကို accept အရင်လုပ်ပါလို့ပြောချင်ပါတယ် very good အရင်ကောင်းပါတယ်မာရေအဲ့တော့နောက်တစ်ယောက်စီသွားလိုက်မယ်เนาะအဲ့တော့မက်ဖီယိုနာလည်းရမယ်လို့ထင်ပါတယ်မသိတီးရကျေးဇူးတင်ပါတယ်တဲ့ welcome ပါဗျာမမီချောမှန်လိုက်တာဆရာမရေတဲ့မမီချောကတိုက်ဆိုင်နေမှုတွေများွားတယ်ထင်တယ်အော်ဒီမှာမဟိမန်ဖြိုးဝေကကျမကတော့တမီးကိုဘယ်သူနဲ့မှစိတ်မချလို့ the end ကိုမရောက်ခဲ့တာပါတဲ့အမအဲ့ဒါလေးကိုပြောပြလို့ရမလားခင်ဗျာဟုတ်ကဲ့ပါဟိမန်ရေကျေးဇူးများကြီးတင်ပါတယ်ကျမတို့အနေနဲ့ဘဝမှာကျမတို့ချစ်တဲ့သူတွေရှိနေကြပါတယ်ဟုတ်ပြီနော်ဘဝမှာတခါတလေစိတ်သက်တွေအဆုံးအဆုံးကိုကြာသွားတဲ့အချိန်တွေရှိပါတယ်မနေခြင်းလောက်တဲ့အထီအောင်ကျမတို့စဉ်းစားမိတဲ့အချိန်တွေရှိပါတယ်လို့ဟိမန်အပြစ်မဟုတ်ပါဘူးလို့ဒါပေမဲ့ကျမတို့ချစ်တဲ့လူတွေရှိနေတယ်ဆိုတာကိုဟိမန်တတိယပြီးတော့မှဒီနေ့ဒီအသက်ရှင်ပေးတယ်ဆိုတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဟိမန်ရေ fighting ပါဟုတ်ကဲ့ပါဒါလေးကမဟိမန်ပြောပြပြတာကျေးဇူးအရန်တင်တယ်အားလုံးအတွက်လည်းအကျိုးရှိမယ်လို့ထင်ပါတယ်အဲ့တော့ကို့ဘေးနားမှာအဆိုးတွေကြီးပဲမဟုတ်ပါဘူးကောင်းနေတဲ့ဟာတွေအများကြီးရှိပါသေးတယ်အဲ့တော့ကိုယ်ချစ်တဲ့လူတွေလည်းအများကြီးရှိသေးတယ်လို့ကိုယ်ချစ်ရတဲ့လူတွေလည်းရှိပါတယ်အဲ့တော့ဘဝရဲ့အဓိပ္ပာယ်လေးကပို့ပြီးတော့မှကိုမြင်လာတယ်ပေါ့နော်အဓိပ္ပာယ်ကိုကိုရှာဖွေတွေ့လာတတ်ပါတယ်အဲ့တော့အဲ့လိုမျိုးအဓိပ္ပာယ်ကိုဘဝရဲ့အဓိပ္ပာယ်လေးကိုရှာဖွေတွေ့ရှိသွားတဲ့မဟိမန်ကိုလည်းကျေးဇူးတင်တယ်လို့ကျန်တဲ့လူတွေကိုလည်းကျွန်တော်ဒီနေ့ကနေပြီးတော့ဒီဟာလေးကအကျိုးရှိမယ်လို့လည်းအဲမြင်တဲ့အတွက်ကျေးဇူးအများကြီးတင်တယ်လို့ထပ်ပြောပါစေအော်မမီချောကျေးဇူးတင်ပါတယ်တဲ့ဟုတ်ကဲ့ပါမအီဖြူကျေးဇူးပါမင်္ဂလာပါကျူကျူက depression ရရင်ရော suicide လုပ်ဖို့ပဲတွေးမိတယ်တဲ့ depression ရရင် suicide လုပ်ဖို့ပဲတွေးမိတယ်ဟုတ်ကဲ့ပါအဲ့တော့ depression ခုနကဆရာမပြောသလိုပဲပေါ့နော် depression ရလာရင်ဒါ suicide လုပ်ချင်တဲ့ sign လေးက
တော့ဒါ depression ရဲ့ sign တစ်ခုဖြစ်တယ်အဲ့တော့ခုနကကျွန်တော်တို့ပြောသွားသလိုပဲဘဝမှာအဓိပ္ပာယ်လေးကိုရှာပေးပါပြီးလို့ရှိရင်ကိုချစ်တဲ့သူတွေရှိသလိုကိုကိုချစ်နေတဲ့သူတွေရှိရယ်ဆိုတာလေးကိုပြန်ပြီးတော့ဖော်ထုတ်ပေးစေချင်ပါတယ်ကျွန်တော်တို့ရဲ့ counseling session တွေမှာဆိုရင်လည်းဒီပုံစံလေးနဲ့ပဲသွားပါတယ်ခင်ဗျာနော်ဖိနက်ကမကြာခဏ suicide လုပ်ဖို့စူးစမ်းနေမိတာဟိုတဲ့ကိုကိုကိုဘယ်လို control လုပ်ရမလဲတဲ့အမအဲ့ဒါလေးကိုအမအရင်ဖြစ်ပြီးလို့ရမလားဗျ Okay, ပါညီမလေးရေမကြာခဏ suicide လုပ်ဖို့အထိစူးစမ်းနေမိတာကိုကြားရတဲ့အတွက်ညီမလေးတော်တော်လေးစိတ်ပိုင်းဆိုင်ရာမှာ crisis ဖြစ်နေတာဖြစ်နိုင်တယ်အဲ့တော့ကိုကိုကို control လုပ်နေရတာလည်းပဲပြန်မှန်းပါပဲเนาะအဲ့တော့ control လုပ်ပေးနိုင်တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အဲ့တော့အခုလို့ဘယ်လိုလေး control လုပ်သွားလဲပေါ့เนาะအခုလို့ control လုပ်သွားတဲ့ပုံစံလေးပဲနောက်များမှာအဲ့ဒီစိတ်ရှိလာတယ်ဆိုလို့ဖြစ်တယ်ဆက်ပြီးတော့မှ control လေးလုပ်ပေးပါမှန်ပါတယ်မလွယ်ပါဘူးညီမလေးခက်ခဲပါတယ်ဘဝကဘုသောညာလည်းပဲအခုနောက်ပြောသလိုပဲပေါင်းရင်းချင်းမှာကိုချစ်တဲ့လူတွေရှိနေသေးတယ်ဆိုတာလေးကိုအမထပ်ပြောချင်တယ်ဒီနေ့လေးကိုဆက်သုံးပေးပါအကယ်၍ရင်ဖွင့်ခြင်းနဲ့တိုင်ပင်ခြင်းနဲ့ဆိုလို့ရှိရင်ဆုံးပြောက်တော့သူကိုကိုယ့်ရဲ့စိတ်ခံစားချက်ကိုယုံကြည်ရတဲ့သူကရင်ဖွင့်ပြီးတော့မှပြောချင်အားဖြင့်ဩညီမလေးအနေနဲ့ဒါကို control လုပ်တဲ့နေရာမှာအထောက်အပံ့ဖြစ်လာလို့ဒါမှပြောချင်ပါတယ်ဖြစ်ပါရန်ကောင်းပါတယ်မရေအဲ့တော့ကျွန်တော်လည်းနည်းနည်းလေးထပ်ဖြည့်ကျင်ပါတယ်ခုနကအမပြောသွားသလိုပါပဲရှင်သန်မှုကိုအခုချိန်ထိရွေးချယ်နေပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်သန်ပေးဖို့လည်းလိုနေပါလိုတယ်ပေါ့နော်အဲ့တော့ဒါလေးကိုကျွန်တော်ကတော့ဒီနေရာကနေပြီးတော့ congratulate လည်းလုပ်ပါတယ်အဲ့တော့ဟိုများသောအားဖြင့်ကိုကို self harm လုပ်တာပဲဖြစ်ဖြစ်ကိုကို suicide လုပ်ဖို့အတွက်ကြိုးစားတဲ့လူတွေပဲဖြစ်ဖြစ်ဒါဟာကို့မှာနာကျင်ရမှုတွေများလွန်းလို့တချို့မှာဆိုလို့ရှိရင်ဒီနာကျင်မှုကိုခဏလေးရော့ကျသွားခြင်းလို့ထွက်ပေါက်လေးရှာတာလည်းဖြစ်နိုင်ပါတယ်အဲ့တော့ဒီပုံစံအတိုင်းရှာနေတာဟာကိုကိုကိုဟိုနှိပ်စက်တယ်ဆိုတာတဲ့တချို့မှာကြတော့ဒီနာကျင်မှုကနေပြီးတော့ခဏလေးလွတ်မြောက်သွားတဲ့အတွက်နောက်တစ်ခုကို level တစ်ခုကိုရောက်သွားတဲ့အလုပ်ကိုပြန်လုပ်နိုင်တယ်ပုံမှန်စိတ်ခံစားမှုကိုပြန်ရောက်ဖို့အတွက်ဒီလိုမျိုးလုပ်တယ်ပေါ့နော်အဲ့လိုမျိုးဒါဖြစ်ခဲ့တယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ရဲ့ဟို feeling တွေ emotions တွေပေါ့စိတ်ခံစားချက်တွေစိတ်ခံစားမှုတွေကိုတည်တည်ချာချာ regulate ဖြစ်အောင်တည်တည်ချာချာပုံမှန်လည်ပတ်အောင်မလုံတတ်တဲ့အတွက်ဒီလိုမျိုးဖြစ်တာပေါ့နော်အဲ့တော့ဒီဟာတွေကငယ်ငယ်တုန်းက trauma တွေစိတ်ဒဏ်ရာတွေကြောင့်ဖြစ်နိုင်ပါတယ်အဲ့ဒါတွေကမိသားစုစီကလာတာလည်းဖြစ်နိုင်တယ်လို့ကိုအတိတ်မှာကို့မှာဖြစ်ခဲ့တဲ့ဟာတွေကြောင့်လည်းဖြစ်နိုင်တယ်အဲ့တော့ဒါလေးတွေကိုကျွန်တော်တို့က process လုပ်ဖို့လိုပါတယ်ခုနကကျွန်တော်တို့ပြောသွားတဲ့အထဲမှာတော့စိတ်ဒဏ်ရာနဲ့ပတ်သက်ပြီးတော့ detail တော့ပါမသွားဘူးပေါ့နော်ဒါပေမဲ့လည်းဒီစိတ်ဒဏ်ရာကြောင့်မို့လို့ဒီစိတ်ခံစားချက်မှုတွေကိုပုံမှန်မလုပ်နိုင်တော့ဘဲနဲ့အဲကိုကအဲ့လိုမျိုးကို့ကိုကို나ချင်းအောင်လုပ်လိုက်တော့မှလွတ်မြောက်သွားတယ်ဆိုရယ်ခံစားချက်လေးရတဲ့အတွက်ဒီလိုမျိုးတွေဖြစ်နေတာပါအဲ့တော့အကယ်၍သာကို့မှာဒီလိုမျိုးရှိခဲ့တယ်ဆိုရင်ဆွေးနွေးဖို့မမေ့ပါနဲ့အဲကောင်ဆယ်လင်းရယူဖို့ကိုဆက်เสียမဟုတ်ပါဘူးဆက်တွေ့ပါဟိုဆက်တွေ့ပါအကူအညီရယူပါလို့ကျွန်တော်ဒီနေ့ကနေပြီးတော့တိုက်တွန်းခြင်းပါတယ်အဲ့တော့မထားကြီးမင်္ဂလာပါခင်ဗျာဖီယိုနာစိတ်ဆိုက်ကိုလော်ဂျီနဲ့ပတ်သက်ပြီးတော့ဘယ်လို website တွေကနေလေ့လာလို့ရပါမလဲရှင်တဲ့အမအရင်နည်းနည်းလေးဖြည့်ပေးပါဦးများဟုတ်ပါပြီဘယ်လို website တွေနဲ့လုပ်ရမလဲเนาะအများကြီးပါပဲလို့ website တွေကလေအဲ့တော့ဘယ်လို website တွေအကောင်းဆုံးဖြစ်မလဲเนาะ psychology နဲ့ပတ်သက်တဲ့ဟာလေးကို Google မှာချရင်တော့အများကြီးတော့ရှိပါလိမ့်မယ်လို့ပြောချင်ပါအခုတော့လောလောဆယ်အဲ့လိုသွားပြောဖို့တော့မသိဘူးဟုတ်ကဲ့ပါ website တွေကတော့အများကြီးရှိတယ်ကျွန်တော်တို့ကိုဒီဟာလေးကိုဟိုစပေါ့နော်ဟို message ကနေပြီးတော့ပို့ပေးစေခြင်းနဲ့ကျွန်တော်တို့ select လုပ်ခြင်းနဲ့ဘယ်လို psychology မျိုးကိုစိတ်ဝင်စားတာလဲပေါ့နော် psychology မှာလည်းအများကြီးရှိတယ်အဲ့တော့ modern psychology ထဲမှာမှဟိုအုံနှောင်းနဲ့ပတ်သက်ပြီးတော့ဟာကိုစိတ်ဝင်စားတာလားဒါမှမဟုတ်ရင်ကိုက counseling နဲ့ပတ်သက်ပြီးတော့ဟာကိုစိတ်ဝင်စားတာလားဒါမှမဟုတ်ခုနကပြောအခုပြောနေတဲ့ topic လေးဖြစ်တဲ့ဟို suicidal ပေါ့နော် suicide နဲ့ပတ်သက်ပြီးတော့စိတ်ဝင်စားတာလားကိုစိတ်ဝင်စားတဲ့ဟာလေးတွေကိုကျွန်တော်တို့ message ပို့လိုက်ပါကျွန်တော်တို့ကတိတိကျကျရှာပြီးတော့ research လုပ်ပြီးတော့ဒါလေးတွေဒီ website လေးတွေကကောင်းပါတယ်ဆိုတာကိုညွှန်ပေးပါမယ်အဲအချိန်အားတယ်အဲကြည့်နိုင်သေးတယ်ဆိုရင်တော့ကျွန်တော်တို့ရဲ့ page မှာလည်းအမြဲတမ်းအပတ်တိုင်းလို့လို့မှာအော်ကျွန်တော်တို့ articles လေးတွေရေးပါတယ်အဲ့ဒါလေးတွေကိုလည်းမြန်မာ language နဲ့ဖတ်ချင်တယ်ဆိုလို့ရှိရင်ဝင်ဖတ်ကြည့်လို့ရပါတယ်ဗျာအဲ့တော့ဒီမှာတော့ဥစား morning ထင်တယ်နော် morning ကနေပြီးတော့မေးထားတာဘလို့မေးခွန်းလေးတွေမေးတင်ပါလဲဆရာမဆိုတော့ဒါဘာသူ့ကိုပြောတာလဲမသိဘူးနော်ဘလို့မေးခွန်းဆိုတာကကြည့်ရတာဟို suicide ideation ရှိနေတဲ့လူတွေ attempt ရှိနေတဲ့လူတွေ
ကိုအော depression ရနေတဲ့လူတွေကိုဘယ်လိုမျိုးမေးခွန်းလေးတွေမေးပြီးတော့သူ့ကိုအခုအညီပေးရမလဲလို့ပြောချင်တာ ਨੇ တွေ့ပါတယ်အခုနအမပြောသွားသလိုပဲပေါ့နော်အဲ့တော့သူ့ကို judge မလုပ်တဲ့မေးခွန်းလေးတွေမေးလို့ရတယ်နင်ဒီလိုလုပ်နေတယ်ဆိုတာဒီလိုခံစားနေရတာ ਨੇ တွေ့တယ်အဲ့တော့ဟိုအဲ့တော့ငါတို့အတူတူဖြည့်ရှင်းကြည့်ရအောင်ဒါမှမဟုတ်ရင်လည်းဒီလိုမျိုးဆွေးနွေးနေတဲ့နေရာလေးတွေရှိနေပါတယ်။သွားကျင်လားသွားကျင်ရင်လိုက်ပို့ပေးမယ်။ကိုကသူ့ကိုကူညီပေးကျင်တယ်ဆိုတော့ပုံစံနဲ့ပဲသွားပြီးတော့မေးလို့ပို့ကောင်းပါတယ်။အဲ့ဒါသူ့အတွက် supportive ဖြစ်ပါတယ်။အဲ့တော့ဟိုဘာသာရေးအရာဆိုလို့ရှိရင်ကျွန်တော်တို့အလွယ်တကူပြောတတ်ကြတယ်လေနော်။ဒါဘာသာရေးအရာမကောင်းဘူး။နောက်တစ်ပွားတွေလည်းဖြစ်နိုင်တယ်ဆိုတဲ့ဟာတွေကတစ်ခါတစ်ခါမှသူ့ရဲ့ခံစားချက်ကိုသွားပြီးတော့မှပို့ပြီးတော့နာကျင်အောင်လုပ်တယ်လို့ဖြစ်တတ်ပါတယ်အဲ့တော့အဲ့လိုစကားမျိုးတွေမပြောဘဲနဲ့သူခံစားချက်ကို reflect ဖြစ်ပြီးတော့နင်ဒီလိုခံစားနေရမှာပဲเนาะအဲ့ဒါကြောင့်နင်တို့ဒီလိုလုပ်တာဖြစ်မယ်ထင်တယ်ဆိုတော့ဟာလေးတွေကသူ့အတွက်ပို့ပြီးတော့ကောင်းပါတယ်နောက်ပြီးတော့ तू ကို तू ကကိုက तू နဲ့အတူတူရှိနေတယ်ဆိုတော့ဟာလေးကသူ့ကိုဒီဟိုနောက်ဒီလောကထဲကနေပြီးတော့မထွက်သွားဖို့အတွက်နေဖို့အတွက်တကယ်ကိုခွန်အားတစ်ခုရစေပါတယ်ဆိုတာလေးကိုပြောချင်ပါတယ်ခင်ဗျာအမအောဗာများဖြည့်ကျင်သေးပါလဲโอเคဟုတ်ကဲ့ပါမခင်မို့ကျေးဇူးပါတဲ့အိမ်ကနေအားပေးနေတယ်မသက်ဝေမင်္ဂလာပါ may if you indicators of serious intent ဘာရှိမလဲရှင်တဲ့ indicator serious intent ကဘာရှိမလဲရှင်ဆိုတော့အမအောဒါလေးကိုဘယ်လိုများဖြည့်ပေးခြင်းပါလဲဒါကကြတော့သူတို့ရဲ့ seriousness ကသူတို့ရဲ့ attempt ပေါ့နော်သူတို့ကြိုးစားတဲ့ပုံမှာလည်းပဲကျမတို့เนี่ยဘယ်လောက်ထိ serious ဖြစ်တယ်ဆိုတာကိုတိလို့ရမယ်ဥပမာ previous attempt ရှိခဲ့လားပေါ့နော် previous attempt ကလည်းပဲ serious intent တခုလို့ကျမပြောခြင်းတယ် previous attempt မှာသူမအောင်ကြည့်ခဲ့တာမျိုးဖြစ်ခဲ့တယ်ဆိုလို့ရှင်လည်းပဲဒါကတကယ် warning sign တခုဖြစ်လိမ့်မယ်ပြီးလို့ရှင်သူ့အနေနဲ့ဟိုသူ့ရဲ့လက်ထဲမှာကိုမစေးတွေတွေ့နေရတာလားသူ့ရဲ့အခန်းထဲမှာအသုံးဆောင်ပစ္စည်းတွေသူအငြင်းန်းထားထားတာလားဒါကလည်းပဲ serious intent လို့ကျမတို့ကပြောလို့ရတယ်အဲ့ဒီအပြင်မှာသူ့ရဲ့အဆက်နဲ့ social media တွေမှာဒါပြောတာမျိုးဆိုလို့ရှင်လည်းပဲကျမတို့အနေနဲ့ဒါတွေကို serious indicator လို့ပြောရင်ရမယ်နဲ့ဆရာကျမတို့အဲ့လိုမျိုးတော့ပြောခြင်းနဲ့ဆရာကဘယ်လိုပြောခြင်းလဲဟုတ်ကဲ့ပါအဲ့တော့ဟိုကျွန်တော်တို့ကဟိုဒီဆေးသုံးနေတို့ကိုဟိုလှီးဖြတ်တယ်တို့ဆိုရဲဟာတော့ဒါဟို less serious ပေါ့နော်အနေရရောရှိတယ်ဒါပေမဲ့လည်းအချိန်မီ intervention ကိုယူလို့ရတယ် family နဲ့ပတ်ဝန်းကျင်ကနေပြီးတော့ဒါပေမဲ့ဟိုကိုကနေပြီးတော့ဒီတိုက်ပေါ်ကနေခုံချခြင်းနေဆိုတာဒါ serious လေးဖြစ်လာပြီဒီထက်ခုံချတော့မယ်နောက်နေဆိုတာပို့ပြီးတော့ serious ဖြစ်လာတယ်ပေါ့နော်ဒီထက် serious ဖြစ်တာကတော့တကယ်ကိုဟိုတကယ်ကို action ဖြစ်လာတယ်ပေါ့အဲ့လိုမျိုးတွေများတယ်နောက်ပြီးတော့ research တွေကတော့ဟိုကျိုးနဲ့ဆွဲသေဟိုသေဆုံးမှုတွေကကြတော့အဲ့ဒါကကြတော့တကယ် serious လို့ပြောကြတယ်ပေါ့နော်ကိုဆွဲကြိုးချသေးပြီးတော့ဟိုလုတ်သွားတယ်ဆိုတဲ့ဟာတွေကဒါကတော့ definite လည်းဖြစ်တယ်အဲ့ဒါတခါတည်းလုတ်တယ်အဲ့တော့အဲ့လိုမျိုးကကြတော့ခုနအဲ့လိုမျိုးပေါ့နော် step စေးတွေခုနမျိုး ideation လေးတွေကစပြီးတော့တဖြည်းဖြည်းနဲ့ဟို action အတွက်ကို plan လုပ်လာတယ်ဆိုတဲ့ state ကိုရောက်လာတယ်အဲ့ဒါဆိုပို့ပြီးတော့ serious ဖြစ်လာတယ်ပြီးလို့ရှိရင် action သွားတာကတော့ဒါဟာ definite action ကိုသွားပြီးဆိုတော့ဒါ serious ပေါ့ဒါပေမဲ့ခုနအမပြောသွားသလိုပါပဲเนาะဒီ states တွေထဲမှာသူတို့ဟိုလုတ်တဲ့လူတွေကအများရန်ပြောလို့ရှိတယ်ပတ်ဝန်းကျင်ရလူတွေကိုမကြားတာတိတိကျကျနားမထောင်ပေးကြတာအဲ့တော့ခုနကပြောသလိုပေါ့เนาะနင် attention လိုချင်လို့လုတ်လိုက်ပါလားဆိုတော့ပြောတဲ့လူတောင်ရှိသေးတယ်ပေါ့မိသားစုထဲမှာအဲ့တော့အဲ့လိုမျိုးတွေကိုလှုပ်ခနဲ့မပြောမိပါစေနဲ့ဘာလို့မဆိုတခုခုဖြစ်သွားနိုင်တဲ့အတွက်ဒါလေးတွေကိုကျွန်တော်တို့ပြောရခြင်းဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်နောက်တစ်ယောက်စီသွားလိုက်ပါမယ်เนาะအဲ့ဒါအဆင်ပြေမယ်လို့ထင်ပါတယ်မက်အီဖြူဟောမတီတီနဲ့တူပဲเนาะပြောကျင်တဲ့ဇကားတွေလေတဲ့မပြောနိုင်တော့ဆီယာမစီလာလို့ရပါမလားတဲ့သူများတွေကိုမပြောပြနိုင်တော့ပေါ့เนาะမအဲ့ဒါလေးကိုတော့ဖြည့်ပေးစေချင်ပါတယ်ဟုတ်ကဲ့ပါတီတီပြောကျင်တဲ့ဇကားတွေအများကြီးရှိတယ်ဆီယာမကိုပြောပြချင်တယ်ဆိုတော့ကျေးဇူးတင်ပါတယ်လာလို့ရပါတယ်ကောင်ဆလင်းကော်နာကိုဆက်သွယ်ပေးပါเนาะဆီယာမနဲ့ဇကားပြောချင်ပါအောင်ဆက်ရင်ကောနာပုံဆက်ပေးပါ appointment ပေးပါပြောလို့ရပါတယ်ဆရာမနားထောင်ပေးပါဖြစ်ပါတယ်ဟုတ်ကဲ့ဒီမှာနောက်တစ်ယောက်ကလည်းဒီမှာပြောထားတယ်ကိုတောင်းထေးကဆရာကြီးနဲ့ဆရာမကြီးမင်္ဂလာပါတဲ့ကျွန်တော်တို့ဆရာကြီးမဟုတ်ပါဘူးမင်္ဂလာပါကိုတောင်းထေး
ကိုဆိုင်မြေဆရာနဲ့ဆရာမတွေ့ရတာဝမ်းသာပါတယ်ဟုတ်ကဲ့ပါနိုင်ငံသားအောင်အားပေးနေတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကြကီိးုရဆိုတင်ယ်တော့မဆိုင်ရင်အဒီရလည်းပြောထားပါတယ် depression ကနေ recover ဖြစ်သွားတဲ့အကြောင်းလေးတွေလည်းသိကျင်ပါတယ်ကျေးဇူးတင်ပါတယ်ဆရာမတဲ့ဟုတ်ကဲ့အမအေးပြောပြပေးလို့ရမလားเอดีเอเจซุတင်มาเลยดร.เอดีดิเพรสชันก็นี่ recover ဖြစ်သွားတဲ့အကြောင်းလေးတွေကဒီညမှာပြောရင်တော့အများကြီးပြောရမယ်နဲ့တူတယ်เนาะအဲ့တော့ depression ကနေ recover ဖြစ်သွားတဲ့လူတွေလည်းအများကြီးရှိတယ်ဒါပေမဲ့ညမှာလည်းအချိန်လေးတစ်ခုတော့စောင့်ရတယ်ပြီးလို့ရှိရင် depression ကို severe ဖြစ်ခဲ့ပူတဲ့လူတွေကတစ်ခါတလေကြာလို့ရှင်လည်းပဲ relapse ဖြစ်နိုင်တယ်ဆိုတာကညမှာကြိုတင်ပြီးတော့มาပြောချင်တယ်ဒါပြောလို့ဒါကြောက်เสียမှာမဟုတ်ဟုတ်ပြီနော်ဒါပြန်ဖြစ်နိုင်တယ်ဆိုတာကိုလည်းပဲသိချင်းအားဖြင့်မိမိကိုမိမိပြန်ပြီးတော့มาဆ iam မတို့အနေနဲ့ mindful ပြန်လုပ်လို့ရမယ် self care လေးတွေပြန်သွားလို့ရမှာဖြစ်ပါတယ်လို့အဲ့တော့ depression ကနေပျောက်လို့ရပါတယ်ဒေါက်တာ ADA ဆ iam မတို့ဒီကြောင်းပြောမယ်ဆိုရင်အများကြီးပြောရမှာဖြစ်တဲ့အတွက်ပေါ့နော်ဒါမှဒီမှာတော့မပြောတော့ဘူးလို့ Okay ဒီလောက်လေးနဲ့ပဲကျေနပ်လိမ့်မယ်လို့ကျင်ပါတယ်ကိုအေဒီအဲ့တော့နောက်ပိုင်းမှာသိကျင်တယ်ဆိုရင်ဆီယာမကိုရုံးဝလာပြီးတော့ direct mail လို့ရပါတယ်အဲ့တော့ကျွန်တော်လာတဲ့တခုဖြစ်ကျင်တာကကျွန်တော်တို့တွေရဲ့ counseling တွေအကြောင်းမို့လို့ဟို counseling မို့လို့ဒီမဟုတ်ပါဘူးကျွန်တော်တို့ feedback လေးတွေပြန်ရတယ်ပေါ့နော်ဒီ live လေးတွေကိုအခုလိုမျိုးပုံမှန်ကြည့်နေရတာနေပြီးတော့ဒီ suicide thoughts တွေ suicide ideation တွေကနေပြီးတော့တကယ်ကိုလွတ်မြောက်သွားတဲ့လူတွေအများကြီးရှိနေပါတယ်ပြီးလို့ရှိရင်မဟိုတချို့ဆိုလို့ရှိရင်ဒါလေးကိုကြည့်ရအားမရဘူးပေါ့နော်ခုနကမတည်တည်မီးတယ်လို့ပဲရင်လာဖွင့်ကျင်တယ်ဆိုတဲ့လူတွေလည်းလာကြတယ်အဲ့တော့ depression ကနေပြီးတော့ suicidal တကယ်ဟိုလုံတော့မဲ့ဆက်ဆဲမှာရောက်လာကြတယ်ဒါပေမဲ့အသက်ကလွတ်မြောက်သွားတဲ့လူတွေအများကြီးရှိပါတယ်အဲ့တော့ depression ကိုပါတခါတည်းဟိုအလုံးလုံးပြီးသားဖြစ်သွားတယ်ကြော်ဖြတ်သွားနိုင်တယ် resilience ရပါတယ်ရှေ့ဆက်သွားနိုင်တယ်ဆိုတာလေးတွေအများကြီးရှိပါတယ်လို့လည်းပြောချင်ပါတယ်အဲ့တော့ epremo နဲ့တူတယ်နော်လူမှုအတိုင်းဝိုင်းထဲမှာ suicide လောက်တာ attention လိုချင်လို့ပြောကြတယ်အဲ့ဒါမှန်ပါသလားချင်းရှင်တဲ့ခုနကတော့ကျွန်တော်တို့ပြောပြီးသွားပြီလုံးဝမမှန်ပါဘူးဒါ attention လိုချင်တာမဟုတ်ပါဘူးအဲ့တော့ကို့မှာနာကျင်မှုတွေများလာတဲ့အတွက်ဒီတာကျန်မှုတွေကိုဘယ်လိုမျိုးကြော်ဖြတ်ရမှန်းမသိတဲ့အခါမှာ suicide attempt တွေလုပ်လာတဲ့ဟာကိုလူတွေကကောက်ချက်ချမှားယွင်းစွာကောက်ချက်ချခြင်းဖြစ်ပါတယ်လို့ပြောချင်ပါတယ်Corey tin ne no Corey I can overcome my suicidal attempts just a little bit but most of my feelings are just blur almost all the time ne I can focus on the things very well tin now ne okay ba a ro jano ru tui ya da ga ro di ma ko ma di lo attempts le dia ni pi ro control lo nai ne lo ja ya de atwet wan da ba de shin tan mho atwet ko a mya yi ကြိုးစားနေတယ်ရုန်းကန်နေတယ်ဆိုတာကိုတွေ့ရပါတယ်ဒါပေမဲ့လည်းကို့မှာခုနကလိုမျိုးစိတ်ဓာတ်ရတွေများနေတဲ့အခါမှာတကယ်အမောင်ထဲမှာရောက်တယ်လို့ဖြစ်တယ်လမ်းပြောင်းနေတယ်လို့ခံစားရတယ်မျောလင့်ချက်တွေပျောက်ဆုံးနေတယ်ကူရမဲ့ကဲရမဲ့လို့ခံစားရတယ်ဒေဟာမျိုးတွေကအဲ့လိုမျိုး depression ရပြီးတော့ suicide attempts ဖြစ်တဲ့လူတိုင်းမှာဖြစ်လိဖြစ်တာရှိရတဲ့ဟာတွေဖြစ်တယ်ပေါ့နော်အဲ့တော့စိတ်နဲ့ကိုယ်နဲ့မကပ်ဘူးဆိုတဲ့ဟာတွေဒါတွေအားလုံးကလည်း depression ဆိုတဲ့ဟိုလက္ခဏာလေးတွေကိုခံစားနေရတယ်လို့တွေ့ရပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ပြောချင်တာကတော့ဟိုဖြစ်နိုင်မယ်ဆိုလို့ရှိရင်ချက်ချင်းပေါ့နော် immediate counseling psychotherapy and counseling ပေါ့ဒီလိုမျိုးကိုယူဖို့လိုပါတယ်အဲ့လိုယူတဲ့အခါမှာလည်းဒီ suicide intervention ကိုလုပ်နေတဲ့အဲ counselor တွေအဖွဲ့တွေနဲ့ချိတ်ဆက်စေချင်ပါတယ်အဲ့တော့ဒီဟာကိုတချို့လူတွေကကြတော့လုတော့လုတယ်ဒါပေမဲ့လည်းဟိုဒီလိုမျိုးပေါ့နော်ခုနကကျွန်တော်တို့ပြောတဲ့စကားတွေကိုတော်ရုံလူနားထောင်မှုမလွယ်ဘူးပေါ့နော်အဲ့တော့အဲတချို့လူတွေကဒါလေးကိုနည်းနည်းရှောင်တက်ကြတယ်အဲဒါလေးကနေအပွိုင်းလုံးတက်တယ်အဲ့လိုမျိုးအချိန်မှာကိုယ့်ကိုအရန်ကြီးဟို supportive မဖြစ်တဲ့ဟာမျိုးတွေဖြစ်သွားတတ်တယ်အဲ့တော့ဟိုကိုက counseling ခံယူရမယ်ဆိုလို့ရှိရင်သူ့ရဲ့ background ကိုကြည့်ပါ experience ကိုကြည့်ပါသူ့ရဲ့အဖွဲ့ကိုကြည့်ပါဘလောက်အထိလုတ်ပေးနေလဲဘလောက်အထိလုတ်ပေးနိုင်ခဲ့ပြီလဲပေါ့နော်အဲ့လိုမျိုးကိုကြည့်ပြီးတော့ကိုယ်နဲ့နီးစပ်ရမှာအမြန်ဆုံးသွားယူပါလို့ဒီနေရာနေပြီးတော့ encourage လုပ်ချင်ပါတယ် Okay နောက်တစ်ယောက်စီသွားလိုက်ပါမယ်မတ်တီတီထင်တယ်နော်တယောက်ယောက်ကိုတိုင်ပင်မှုပါတယ်တဲ့ကျမကအားလုံးကိုမေတ္တာပေးပြီးကျမရင်ထဲမှာဘလာဖြစ်နေတဲ့မေတ္တာပြန်မရတာပါတဲ့လိုနေတာဘသူမှပြောမရတာဆီယမ်မကိုလာတိုင်ပင်လို့ရပါသလားတဲ့
โอเคป่ะทีนี้เราทำเป็นลูกยาบาลเลยใช่ไหมคอนซัลเลนต์ก่อนเราคงเสร็จไปป่ะ appointment ลิสต์ไปป่ะเนาะทำเป็นลูกยาบาลเลยที่สุดมาเลย Thank you กูเสียเสียมามิงลาบาเรมิงลาบาเขมียามาซะซาอีมิงลาบามาฮันนี่มิงลาบาเสียอเมนเทชั่นเนี่ยโอเคมิงลาบาแอนไซตี้များနေလို့တဲ့ panic attack ခဏခဏဖြစ်တာပါလို့သမီးတွေကပြောနေပါတယ်တဲ့အခုတော့တက်တာလာပါပြီတဲ့ကျွန်မကတော့အသက်ရှိရှိပျော်ပျော်ရွှင်ရွှင် and not နေမယ်လို့တော့ကြိုးစဉ်းစားကြိုးစားလာတာတဲ့ဒီနေ့ကတော့ attack က attack တစ်ချက်ရပြီမဲ့ထိန်းလိုက်နိုင်ပါတယ်တဲ့ဒါလေးကိုကြားရတဲ့အတွက်အရန်ဝမ်းသာပါတယ်အခုအချိန်မှာအဖြစ်ပျက်တွေကြောင့် anxiety နဲ့ panic attack တွေများနေပါတယ်အဲ့ဒီအတွက်ကိုလည်းကောင်ဆလင်းလိုချင်တယ်ဆွေးနွေးတိုင်ပင်ချင်တယ်ဆိုရင်အချိန်မီလာလို့ရပါတယ်တိုင်ပင်လို့ရပါတယ်ဆီယာမကလည်း willingly to help ပေါ့နော်ကုနာကပြောသလိုပဲပြောပါတယ်အဲ့တော့အများရှိမှကိုယ့်ရဲ့ dark side ကိုချပြောရဲဖို့ဆိုတာမလွယ်ဘူးအခုချပြောရဲတဲ့အတွက်မတိတိကိုကျွန်တော်အများကြီးခုံယူရဲပြီးလို့ရှိရင် level တစ်ခုကိုရောက်နေပြီလို့လည်းကျွန်တော်ကတွေ့ရပါတယ်အမအောဗာမြန်နေနေလေးထပ်ဖြစ်ခြင်းပါလေโอเคပါမတိတိရေဒီနေ့ attack ရတယ်ဒါပေမဲ့ control လုပ်နိုင်ခဲ့တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဒီနေ့ control ရတဲ့ chip chip လေးကိုအမြဲတမ်းဆီယမားတို့အနေနဲ့ magic box လေးမှာထည့်ပြီးတော့မှဒီ chip လေးကိုအမြဲတမ်းထုတ်တုံးဖို့လဲဆီယမားထပ်ပြီးတော့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဒီမှာနောက်တစ်ယောက်ကိုခေါ်လိုက်ပါမယ်မမြင်ရတဲ့လောကကိုအလွန်အကျွံယုံကြည်မိနေတဲ့သူကိုဘယ်လိုကင်တွယ်ရမလဲတဲ့အချင်းချင်းလေးပြောပြပေးပါတဲ့အမကြီးအဲ့ဒါလေးကိုနည်းနည်းလေးများပြောပြပေးချင်လားဟေးဟာရယ်လို့ဘယ်လိုလေးပြောချင်တာလဲမသိဘူးเนาะမမြင်ရတဲ့လောကဆိုတော့အနာဂတ်ကိုပြောချင်တာလားမမြင်ရတဲ့လောကဆိုတော့ဖြစ်သေးတဲ့ဟာကိုမှလားမမြင်ရတဲ့လောကတော့ဘယ်လိုကင်တွေရမလဲမမြင်ရတဲ့လောကဆိုတဲ့ဟာလေးကျွန်မတေချာနားလည်ဖို့တော့အဲဒါမှမဟုတ်လို့ရှိရင်အနာဂတ်လားဆရာဘာကိုပြောချင်တာလဲเนาะအဲ့တော့ကျွန်တော်ထင်တာကတော့ဒါဟိုဘယ်လိုပြောရမလဲမမြင်ရတော့ကတော့ဆုံးတဆေးအဲ့လိုမျိုးတွေသူများမမြင်ရတယ်မြင်ရတယ်မကြားရတာတွေကြားရတယ်အဲ့ဒီလောကတွေအကြောင်းကိုပြောနေတယ်ဆိုတဲ့ဟာလေးကိုဘယ်လိုမျိုးများတိုင်တွယ်ဖြေရှင်းရမလဲဆိုပြီးတော့မဆုမြတ်ထူကမိထားတာလည်းအတူပါတယ်เนาะအဲ့တော့ကျွန်တော်တို့ကတော့ကျွန်တော်နည်းနည်းလေးဒီညမှာပြောရရင်เนาะဟို trauma ဖြစ်နိုင်တယ် trauma တွေမှာကြတော့ကျွန်တော်တို့မမြင်ရတာတွေမြင်ရတယ်ဘာလို့ဆိုတော့ဟိုအတိတ်ကဖြစ်ခဲ့တဲ့ဟာတွေက movie ပြသလိုပဲသူမှာဖြစ်ခဲ့မှန်ကိုမှမသိရတာเนาะအဲ့တော့သူ့မှာမြင်နေရတယ်သူကမြင်နေရတယ်ပြင်နေရတယ်ပြောရဲကြားနေရတယ်ကြားနေရတယ်လို့ခံစားရတဲ့အခါမှာကိုမှနေထိုင်နေကိုပါကြောက်လန့်တတ်တဲ့စိတ်ဖြစ်နိုင်တယ်အဲ့တော့သူ့မှာဒါ trauma ခံစားနေရတာလားလဲဖြစ်နိုင်တယ်နောက်တစ်ခုကကျွန်တော်တို့စိတ်ရောဂါမှာဆိုလို့ရှိရင်တော့ schizophrenia လို့မျိုးဆိုလို့ရှိရင်အတန်နေကြားရတယ်စကားပြောတတ်နေကြားရတယ်ပြီးလို့ရှိရင်သူများမမြင်ရပါဘူးသူ့မှာမြင်နေရတယ်အနံ့နေသူများမရအောင်သူရနေရဲဆိုတဲ့ဟာလေးတွေလည်းဖြစ်တတ်တယ်အဲ့တော့ဘာပဲဖြစ်ဖြစ်အဲ့လိုဖြစ်လာပြီဆိုလို့ရှိရင်တော့နားလေတက်ကျွန်းတွေနဲ့သွားတင်ပါတယ်ကျွန်တော်တို့ကအော်ရန်တမ်းပြီးတော့ဗောနော်ဒါကတော့ဒီယောဂဖြစ်နိုင်တယ်ဟိုယောဂဖြစ်နိုင်တယ်လို့တော့ကျွန်တော်တို့ကတော့လုံးလို့မရဘူးဗောနော်အဲ့တော့သူနဲ့စကားပြောကြည့်မှပဲအဲတိမာဖြစ်တဲ့အတွက်အဲဟိုဒါကတော့နားလေတက်ကျွန်းသူတွေနဲ့ဆရာဝန်တွေနဲ့ဖြစ်ဖြစ်ကျွန်တော်တို့နဲ့ဖြစ်ဖြစ်လာပြီးတော့ဆွေးနွေးတိုင်ပင်လို့ရပါတယ်နောက်တစ်ခုကကြတော့အဲ့လိုမျိုးဖြစ်နေတဲ့လူကိုကိုကကြတော့ judgment လုပ်ပါနဲ့နင်ဒီလိုပြောရတယ်မဟုတ်ဘူးတွေတော့မပြောပဲနဲ့အော်နင်ဒီလိုခံစားနေရတာပဲအဲ့တော့ငါဘာကူညီပေးရမလဲဆိုတဲ့ဟာမျိုးပေါ့နော်ဘယ်လိုမျိုးတွေဖြစ်နေတာလဲဘယ်လိုတွေခံစားနေရလဲအဲ့လိုမြင်တဲ့အတွက်ဘယ်လိုခံစားရလဲအဲ့လိုကြားရတဲ့အတွက်ဘယ်လိုခံစားရလဲဆိုတဲ့ဟာလေးကိုလောလောဆယ်မှာသွားပြီးတော့လုပ်ပေးစေချင်ပါတယ်အဲ့တော့သူ့အနေနဲ့ဟိုအကြောင်းရှိမှာပါအကြောင်းရှိလို့ဒီလိုမျိုး response နေဖြစ်နေတာဖြစ်နိုင်ပါတယ်အဲ့ဒါလေးကိုတော့နားလည်ပေးစေချင်ပါတယ်အဲ့တော့ဒီလောက်ဆိုရင်တော့မဆုမြတ်သူအဆင်ပြေမယ်လို့ထင်ပါတယ်ပေးလူတွေအရန်ဆုတ်တခါရောက်နေပါပြီတဲ့ဟုတ်ကဲ့ပါအိမ်မှာတယောက်ယောက်ရှိနေတယ်ဆိုလို့ရှိရင်ကျန်တဲ့လူတွေအရန်ပင်မဲပါတယ်အဲ့တော့ကို့အနေနဲ့ကတော့အချိန်ပေးပြီးတော့သူနဲ့ရှိနေပေးတယ်ဆိုတာလေးကိုခုနအမပြောသလိုမျိုးဟိုလှုပ်ပေးရင်တော့သူ့အတွက်ကောင်းပါတယ်ဒါမှမဟုတ်ကို့တွေအရန်ပင်မဲနေပြီဘန်းတော့ရောက်နေပြီဆိုရင်တော့နားလေတက်ကျွန်းတဲ့သူတွေနဲ့ refer လုပ်ပေးပါခို့ခေါ်ပေးပါရှက်စရာမဟုတ်ပါဘူးအလဲဝေမင်္ဂလာပါမဆုမြတ်မျိုးရှိချင်တယ်เนาะဆရာဆရာမမင်္ဂလာပါတဲ့စင်ကာပူကနေပြီးတော့နှုတ်ဆက်နေပါတယ်တဲ့ဟုတ်ကဲ့မင်္ဂလာပါမင်္ဂလာ from မြန်မာရန်ကုန်မင်္ဂလာပါ from ရန်ကုန်ပေါ့เนาะကျွန်တော်တို့က
အဲ့တော့နောက်တစ်ယောက်စီသွားလိုက်ပါမယ်ပီတာနဲ့တူတယ် I want to know how to cope with the sudden wave of sadness and suicidal thoughts that I would be all okay then bomb I just wanna die เนี่ยအမဒါလေးကိုရောအမနည်းနည်းလေးဖြည့်ပေးခြင်းသေးလားနော်နည်းနည်းလေးပချက်ါပေးမယ်อือหือအဲ့တော့ဒီတိုင်อือหဟืုอတ်ကဲ့ပါဒီတာပြောလိုက်တာကတော့ a sudden wave of sadness and suicidal thought ပေါ့เนาะအဲ့တော့ခုနကျမတို့ပြောပြီးပါပြီ sudden wave of sadness ဆိုတာက depression လို့ပြောရင်ရမလားမသိဘူးเนาะအဲ့ခါကျတော့ suicidal thought ရှိနေတယ်ဆိုတော့သူတို့နှစ်ခုကဆက်ဆက်မှုရှိနေတယ်ဆိုတော့ဒါရေးတဲ့အထဲမှာကျမသွားတွေ့ရတယ်အဲ့တော့ I will be okay then bomb I just want to die ပေါ့အဲ့တော့နောက်ဆုံးမှာတော့ငါမရှိကျင်တော့ဘူးငါပောက်ကွဲပြီးတော့မှမပျောက်ပလိုက်ခြင်းလေဆိုတော့ suicidal ideation ရှိနေတယ်လို့ပြောတယ်လို့ကျမတို့ဖတ်လိုက်ရတယ်ပီတာရေအာဟိုပီတာအနေနဲ့အခုရက်ပိုင်းမှာပေါ့နော်အဲ့လောက် ठी ဟို wave of sadness တွေဖြစ်နေတဲ့ ठी စိတ်ခံစားချက်တွေဘာတွေရှိနေလဲပေါ့နော်ဘာတွေကဒီလောက် ठी ကိုယ့်ရဲ့ပတ်ဝန်းကျင်မှာကိုယ်အနေနဲ့ခံစားနေရတာရှိမလဲဆိုတာကိုဆရာမတော့နားထောင်ခြင်းပါတယ်လို့ပီတာရေအဲ့တော့အာကျမတို့တွေစီမှာရှင်းပြလို့ရတယ်ပြောပြလို့ရတယ်ဆရာမတို့နားထောင်ပေးခြင်းပါတယ်လို့ပီတာရေဖြစ်ပါဟုတ်ကဲ့ပါကွန်ပျူတာကိုကျွန်တော်ကလည်းပြောချင်တာကတော့လွယ်လွယ်ကူကူနဲ့မ short စေချင်ပါဘူးအခုအချိန်ထိလည်းအောင်မြင်မြင်နဲ့ရပ်တည်နေနိုင်သေးတယ်ရှင်သန်နေသေးတဲ့အတွက်ဒါလေးကိုတော့ဆက်ပြီးတော့စူးစမ်းစေချင်ပါတယ်အဲ့တော့စူးစမ်းတဲ့အခါမှာတယောက်တည်းဖြတ်ကျော်ဖို့ခက်ခဲနေတယ်ဆိုလို့ရှိရင်တော့ခုနကပြောတဲ့ sadness တို့နောက်ပြီးတော့ဟိုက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 ူရမဲ့ကြရမဲ့ဆိုတဲ့စိတ်ကလေးတွေကိုကျော်ဖြတ်ဖို့အတွက်ကတော့ကျွန်တော်တို့က willing to help ပေါ့နော်အဲ့တော့အချိန်မီဆက်သွယ်လို့ရပါတယ်ကူညီပေးခြင်းပါတယ်အဲ့တော့နောက်တစ်ယောက်စီဆက်သွားလိုက်ပါမယ်အမေကိုလည်းအများကြီးပါလားဟုတ်တယ်ဒီမှာမဝင်ဝင်ထင်တယ်နော်စိတ်ဓာတ်ရာတွေတက်တာအောင်တဲ့အကောင်းဆုံးလုံးနီးလန်းလေးတွေဝင်မျှပေးစေခြင်းပါတယ်တဲ့ဆရာပြောတော့ဟုတ်ကဲ့ပါဆိုကျွန်တော်အရင်ပြောလိုက်ပါမယ်အဲ့တော့ဟိုကျွန်တော်တို့ကစိတ်ဓာတ်ရာဆိုလို့ရှိရင်တော့ဒီဟာကို process လုပ်ရပါတယ်စိတ်ဓာတ်ရာကိုအရင်တုန်းကရခဲ့တဲ့ဟာတွေကိုပြန်ပြီးတော့စဉ်းစားရတယ်ပြန်ပြီးတော့တွေးရတယ်ပြန်ပြီးတော့အလုပ်လုပ်ရတယ်အဲ့တော့ revisit အမြဲတမ်းပြန်လုပ်ရတယ်သွားလုပ်တဲ့အခါမှာကိုယ့်ဟာကိုယ်လုပ်တာကတော့အန္တရာယ်များတယ် payment နဲ့နောက်တစ်ခုကဓာတ်ရာတွေကပြန်ပြီးတော့ထပ်ခါထပ်ခါပြန်ဖြစ်တယ်လို့ခံစားရတယ်အဲ့တော့နားလည်တက်ကျွန်းတဲ့လူတွေကတော့စိတ်ဓာတ်ရာဆိုလို့ရှိရင်လုပ်သင့်ပါတယ်အဲ့တော့တစ်ခါတစ်ခါမှဆိုရင်childhood memory ကိုပြန်သွားရတယ်ကို inner child လေးကိုပြန်ပြီးတော့ဆွဲထုတ်ရတယ်စကားပြောရတယ်လုပ်ရတဲ့ technique တွေရှိတယ်ပြီးလို့ရှိရင်မှဟိုကျွန်တော်တို့ဟိုများသောအားဖြင့်ကတော့စိတ်ဓာတ်ရဆိုလို့ရှိရင်ကခုနကပြောသလိုသူများမပြင်နာတွေကြားရတယ်သူများမခံစားရတယ်ခံစားရသူများဟိုမကြားတာတွေမြင်ရတယ်ခါခါမှ movie ပြနေသလိုမျိုးကိုမျက်စိရှိမှမြင်နေရတာတွေရှိတယ်အဲ့ဒီဟာတွေကိုကြတော့ therapist ကကြတော့ဟိုနားလည်ပေးတယ် judgment မပါတဲ့ဟာတွေနဲ့ပြန်ပြီးတော့လုပ်ပြီးတဲ့အခါကျွန်တော်တို့ရဲ့အုံနှောက်ကို rewire ပြန်လုပ်ပြီးတယ်ပေါ့အဲ့ဒီနည်းနဲ့ပြန်သွားတယ်ကျွန်တော်တို့အုံနှောက်ကစိတ်ဓာတ်ရဆိုလို့ရှိရင်လိုချင်တဲ့သတင်းပဲဖြစ်ဖြစ်မလိုချင်တဲ့သတင်းပဲဖြစ်ဖြစ်အချိန်မီးရောက်ရောက်နေတယ်ညပြအုံနှောက်ကြီးကအများအား alert ဖြစ်ပြီးတော့ကျွန်တော်တို့မှာ insomnia လို့ခေါ်တယ်မအိပ်ပျော်နိုင်တာတွေဖြစ်တယ်နောက်ခန္ဓာကိုယ်မှာ psychosomatic pain တွေခံစားရတယ်အဲ့တော့အဲ့ဒါတွေကကြတော့ဒီလူလောကကြီးကနေတော့ထွက်သွားခြင်းနဲ့ဆိုရယ်စိတ်တွေပါနောက်ဆုံးမှာပေါ်နိုင်တဲ့အတွက်ဒီလိုမျိုးမရောက်ခင်လေးမှာကျွန်တော်တို့တွေနဲ့ဆွေးနွေးတိုင်ပင်လို့ရပါတယ်ဒါမှကျွန်တော်တို့မှမဟုတ်ဘူးကျန်တဲ့ trauma ကိုအခုပေးနေတဲ့အဖွဲ့အစည်းတွေရှိပါတယ်ဆက်သွယ်ပါမရှက်ပါနဲ့လို့ပြောချင်ပါတယ်မဝင်ရေအမရောဗာများဖြည့်ချင်ပါသေးတယ်အမอ๋อเสียပြောတာပြည့်စုံပါတယ်လို့ဝင်းဝင်းရေစိတ်တန်ရာရတာဝင်းဝင်းရေအပြစ်မဟုတ်ပါဘူးလို့ဒါကြောင့်မဖို့ကိုအပြစ်မတင်ပါနဲ့လူတွေလို့ဖြစ်လာရင်ကျမတို့ဘဝတစ်ခွေမှာတန်ရာတွေကရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာမှာရလို့ရတယ်ဒါဝင်းဝင်းရေအပြစ်မဟုတ်ပါဘူးဒါကုသမှုခံယူလို့ရပါတယ်လို့ကျမပြောချင်ပါတယ် Thank you ပါ Thank you ပါအမအခုလို့ဖြစ်ပြီးတာအဲ့တော့ boring နဲ့တူတယ်เนาะဘယ်အချိန်တွေမှာဆက်သွယ်လို့ရပါသလဲရှင်သိချင်ပါတယ်တဲ့ဟုတ်ကဲ့ကျွန်တော်တို့ရဲ့ counseling corner ကိုဒီ page ကနေပြီးတော့ရုံးချိန်အတွင်းမှာ message လေးပို့လိုက်လဲရပါတယ်ပြီးလို့ရှင်ရယ်ဖုန်းဆက်လို့လဲရပါတယ်မြန်မာနိုင်ငံထဲမှာဆိုလို့ရှင်ဖုန်းနဲ့လဲဆက်သွယ်လို့ရပါတယ်မလင်းလင်းဝင်းနဲ့တူတယ်เนาะမင်္ဂလာပါခင်ဗျာ Mary ကလည်းကျေးဇူးပါဆရာလေဒီနေ့ like ကအများကြီးတယ်ဝမ်းသာပါတယ်အခုလိုသင်ယူခွင့်ရတယ်ဆိုတာလေးကြားရတဲ့အတွက်မယူဆနာဝေးမင်္ဂလာပါ
ဟုတ်ကဲ့မဟန်လေးရပါတယ်ခင်ဗျာ welcome ပါ good evening ပါခင်ဗျာရှိပါခင်မဟီတာနဲ့တူတယ်ဒီမှာနောက်ဆုံးပိတ်မျိုးချစ်သူစိတ်ဖိစုများနေတဲ့လူငယ်လူရွယ်တွေရောဘလို့ဆွဲခေါ်ရင်ရနိုင်ပါတလဲတဲ့အမဩဒါလေးကိုအမအရင်ဖြေပေးမလားဗျာဟုတ်ကဲ့ပါမျိုးချစ်တွင်ရေစိတ်ဖိစီးမှုများနေတဲ့လူငယ်လူရယ်တွေကိုဘယ်လိုဆွဲခေါ်ရရင်ကောင်းမလဲเนาะမိခွန်းလေးကအရန်ကိုထိမိပါတယ်အဲ့တော့ဒီကနေ့ကျမတို့အနေနဲ့စိတ်ဖိစီးမှုများနေတာကကျမတို့အပြစ်မဟုတ်ဘူးလို့ပထမဆုံးပြောချင်တယ်ဘာဖြစ်လို့လဲဆိုတော့ပတ်ဝန်းကျင်မှာဖြစ်နေတဲ့ယာရီကျမတို့ရင်ဆိုင်နေရတဲ့အရာတွေကကဘာနဲ့အမျှကိုဗစ်လို့ခေါ်တဲ့ pandemic ကြောင့်တော့လည်းကောင်းမြန်မာနိုင်ငံမှာဖြစ်နေတဲ့အခြေအနေကြောင့်မလို့ဒီကနေ့လူငယ်လူရယ်တွေရဲ့အနာဂတ်တွေကြောက်ဆုံးရတယ်။အနာဂတ်တွေကအရေးရာမတိချာဖြစ်နေတာဖြစ်တဲ့အတွက်စိတ်ဖိစီးမှုတွေကိုကျမတို့ကရနေတယ်ဆိုတာကိုပြောချင်တယ်။ဒါကြောင့်မလို့ပထမဆုံးအနေနဲ့ဒီလူငယ်တွေကိုနားလည်ပေးပါ။တို့ခံစားနေရတဲ့စိတ်ဖိစီးမှုကတို့အပြစ်မဟုတ်ဘူး။ဒါကတို့ရဲ့ပတ်ဝန်းကျင်မှာဖြစ်နေတဲ့အရာတွေကတာမန်ထက်ပိုပြီးတော့မှတိုင်တွေရခက်တဲ့အဖြစ်ပြက်ဆိုးတွေကိုကျမတို့တွေကရင်ဆိုင်နေရလို့ဖြစ်တယ်ဆိုတဲ့အမှန်တရားလေးတစ်ခုကိုတို့တွေနားလည်အောင်ပြောပြပေးခြင်းကပထမဆုံးဆွဲခေါ်လို့ရတယ်အဆင်ဖြစ်မယ်လို့ဒီညနေပြောချင်ပါတယ်။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါ။နောက်တစ်ခုကကျွန်တော်တို့မှာဒီလို live အပြင်ကိုကျွန်တော်တို့မှာဟိုကြာသာဗုဒ္ဓဟူးနေ့နဲ့စနေနေ့တွေမှာဆိုလို့ရှိရင်live မဟုတ်ပါဘူးဒီ workshop လေးတွေရှိတယ် online က zoom နဲ့လုပ်နေပါတယ် free နဲ့ free လုပ်ပေးပါတယ်ညနေ6နာရီကနေ7နာရီမှာပါအဲ့ဒီအချိန်မှာလူငယ်တွေပါတယ်လူနောက်ပြီးတော့ဒီလိုမျိုးတက်တူရဲသူတွေရင်ဖွင့်နေတာတွေတွေ့ရတဲ့အခါမှာအော်သူများတွေကဘယ်လိုဖြစ်ရှင်းနေကြတယ်သူများတွေဘယ်လိုရင်ဆိုင်နေရတယ်ဆိုတာကိုမြင်ရတယ်အဲ့ဒီအတွက်လည်း learning ရတယ်နောက်တစ်ခုကငါတယောက်တည်းမဟုတ်ပါဘူးဆိုတဲ့စိတ်တွေပေါ်လာပါတယ်အဲ့တော့ဒီ workshop လေးတွေကလူငယ်လူကြီးမရွေးအားလုံးအတွက်တင့်တော်ပါတယ်အဲ့တော့ကိုဘေးနားမှာလူငယ်တွေရှိနေရင်လည်းဒီလို workshop လေးတွေကို join လို့ရပါတယ်ဆိုတာလေးကိုပြောချင်ပါတယ်ခင်ဗျာအဲ့တော့ဒီမှာနောက်တစ်ယောက်ရှိသေးတယ်ဗျမင်္ဂလာပါရှင်တဲ့တန်တန်ထင်တယ်နော်တခုခုကိုထစ်ခနဲ့ဒေါသတက်ပြီးတဲ့ကိုကိုကိုထိခိုက်တန်ရအောင်လုပ်တတ်တာကိုချစ်တဲ့သူတွေကိုစိတ်တန်ရပေးမိတာတော့လေတဲ့ဘယ်လိုထိန်းချုပ်ရမလဲရှင်တဲ့အမဩဒါလေးကိုထပ်ဖြစ်ပေးလို့ရမလားခင်ဗျာအဲ့တော့ဒေါသထွက်တဲ့အခါမှာချိခိုက်တန်ရရအောင်လုံတက်တာရဲ့ဒါကြောင့်မလို့ချစ်တဲ့သူတွေကိုစိတ်တန်ရပေးမိတာဘလို့ထိန်းချုပ်ရမလဲဆိုတော့ဒေါသကိုတိုင်တွေတဲ့နီးလေးကိုတိမယ်ဆိုလို့ရှင်များတက်တက်နေနဲ့ဒါလေးကိုပို့ပြီးတော့မှထိန်းချုပ်လို့ရမလားပေါ့ဒေါသဖြစ်တာကကျမတို့အနေနဲ့အပြစ်မဟုတ်ဘူးလို့ဆိုတာစိတ်ဆိုးလို့ရတယ်ဒေါသဖြစ်လို့ရတယ်တို့တော့ညာလည်းပဲတခါတလေကျမတို့ ਨੇ စိတ်ဆိုးဒေါသဖြစ်တဲ့အခါမှာကိုယ့်ကိုယ်ကိုတတိမထားမိလိုက်တာကိုယ့်ရဲ့ခန္ဓာကိုယ်မှာဘာတွေဖြစ်နေလဲဆိုတဲ့အချိန်လေးကိုကျမတို့က mindful မလုပ်လိုက်မိတဲ့အချိန်မှာကျမတို့အနေနဲ့ကိုထိလက်ရပေါ့နော်ကိုယ့်ကိုယ်ကိုယ်တော်၎င်းပဝင်းကျင်လို့တော့၎င်းအော်လိုက်နေတာဆဲလိုက်နေတာပြုတ်လိုက်နေတာလုပ်နေတာဖြစ်တဲ့အတွက်ဒီဒေါသကို manage လုပ်ဖို့အတွက်ကဒေါသထွက်လို့ရတယ်ဒါပေမဲ့ကိုယ့်ကိုယ်ကိုပြန်ပြီးတော့မှဒေါသဖြစ်တဲ့အခါမှာ connect ပြန်လုပ်ပြီးတော့မှကိုယ့်ရဲ့ခန္ဓာကိုတည်တည်ချာချာလေးကြည့်အောင်ပြန်ကြိုးစားတယ်ဆိုလို့ရှိရင် control လုပ်တဲ့နေရာမှာပို့ပြီးတော့မှအခုဖြစ်မလားလို့ပြောချင်ပါတယ်ဟုတ်ကဲ့ပါကျွန်တော်ကတော့နောက်တစ်ခုကျွန်တော်လည်းထပ်ထည့်ပေးချင်တာကတော့တစ်ခါတစ်ခါမှာဒေါသကိုဒေါသ healthy ဖြစ်တယ်လေနော်ဒေါသကကျန်းမာရေးအတွက်ကောင်းပါတယ်ဘာဖြစ်လို့လဲဆိုတော့ boundaries လေးဆိုတာကိုဖြစ်တယ်အဲ့တော့ကိုယ်နဲ့ toxic ဖြစ်တဲ့ relationship တွေကိုဒေါသကြောင့်မို့လို့ boundary ထားပြီးတော့ဆက်ဆံနိုင်တယ်လို့တစ်ခါတစ်ခါမှာကိုယ့်ကိုနာကျင်မှုမရှိအောင်အဲ့ဒီဒေါသနဲ့တုံ့ပြန်တာလည်းဖြစ်နိုင်ပါတယ်အဲ့တော့ဒီကိုယ့်ရဲ့ဒေါသကဘယ်လိုဒေါသလဲဆိုတာကိုအရင်ဦးဆုံးစစ်ဆစ်ဖို့လည်းလိုပါတယ်နောက်တစ်ခုကကြတော့ဒီကိုယ့်ရဲ့ stress တွေကိုကိုယ့်ရဲ့ stress တွေကိုဒီဒေါသနဲ့တုံ့ပြန်တဲ့အခါမှာဟိုကိုယ့်ရဲ့ဝမ်းနည်းမှုကိုမပြကျင်တဲ့အခါမှာဒေါသကိုယူပြီးတော့ဆွဲသွုံးလိုက်တာလည်းဖြစ်နိုင်တယ်အဲ့တော့ကိုယ့်ရဲ့ response တွေကဘလိုမျိုးလဲဆိုတာအရင်ဦးဆုံးသိအောင်လုပ်ပါပြီးလို့ရှိရင်ခုနကဆရာမပြောသွားသလိုပဲကိုယ့်ရဲ့ခန္ဓာကိုယ်ကနေပြီးတော့ဒီ response တွေကိုဘလိုထားလဲဒီ sensation တွေကိုလေ့လာဖို့လိုပါတယ်အဲ့တော့ကိုယ့်တစ်ယောက်တည်းအဆင်မပြေဘူးဆိုရင်နားလည်တဲ့ကျွန်တော်တို့လည်းလဲဆွေးနွေးလို့ရပါတယ်ခင်ဗျာကျွန်တော်တို့ပြောတာတွေကနည်းနည်းများဟိုရှုပ်သွားလာတော့မသိဘူးပေါ့နော်အဲ့လိုမျိုးတော့ကျွန်တော်ကတော့အရန်စိုးရိမ်နေအဲ့လိုဖြစ်သွားမှာတော့ဟုတ်ကဲ့ပါအဲ့တော့ကျွန်တော်ဒီမှာနောက်တစ်ခုလည်းဖတ်ပေးစီခြင်းပါတယ်ကျယ်စင်လင်းဆိုပြီးတော့ပြောထားတာပေါ့နော်မပျော်ရွှင်တဲ့ career ကိုဒီအချိန်မှာ change တင်လာရင်တဲ့ဝင်ငွေလဲကောင်းမဲ့အလုပ်ဖြစ်နေတော့စိတ်ကဆုံးဖြတ်ရခက်နေပါတယ်တဲ့အခုအချိန်က
ကြီးမများရဲ့တော့လေတဲ့ဒါပေမဲ့မပြောရကြပြီဒီ career နဲ့တဲ့အကြံပေးပါဦးနော်တဲ့အဲ့တော့ဒါလေးကိုကျွန်တော်ပဲအရင်ပြောလိုက်ပါမယ်ဒီထဲမှာတော့အဖြေလေးပါနေတယ်လို့တွေ့ရယ်အဖြေကနှစ်ခုပေါ့နော်ဒီအချိန်မှာဆိုတာပါတယ်ကြီးမများရဲ့ဘူးလေဆိုတာပါတယ်အဲ့တော့ဒီအချိန်မှာတော့ဒါကတော့အကောင်းဆုံး idea ဖြစ်မယ်လို့ထင်ပါတယ်အခုအချိန်မှာအရန်ခက်ခဲတဲ့အရန်အေးကြီးတဲ့ဟာတွေကိုတော့ချက်ချင်းကြီးမဆုံးဖြတ်စေချင်သေးပါဘူးအဲ့တော့ဗာပဲပြောပြောဒီအချိန်လေးမှာကိုယ့်အတွက်အလုပ်ရှိနေတာလေးကိုတော့နည်းနည်းလေးကွန်ဆန်လုပ်စေချင်ပါတယ်ပြီးတော့မှအချိန်လေးပြန်တည်ငြိမ်လာပြီးဆိုတော့မှကိုလိုချင်တဲ့အလုပ်ကလေးတွေကိုလိုချင်တဲ့ဟာလေးတွေကိုတော့ကြိုးစားပြီးတော့လုပ်ပေးစေချင်ပါတယ်အကယ်၍မှကိုယ်ခံစားချက်ကဘလို့မှမရတော့ဘူးဆိုလို့ရှိရင်တော့ decision making ပေါ့နော်လုပ်ဖို့အတွက်ကိုယ်မှာယုံကြည်စိတ်ချရတယ်လို့ရှိတယ်ကိုယ့်ရဲ့ senior တငယ်ချင်းတွေရှိတယ်ကိုယ့်အကူရတဲ့ mentor တွေဆရာဆရာမတွေရှိရဆိုလို့ရှိရင်လည်းသူတို့တွေနဲ့တိုင်ပင်စီကျင်းပါတယ်ဆိုတာလေးကိုပြောကျင်းပါတယ်အဲ့တော့ဒီမှာမတ်တာရဖူမောကလည်းပြောထားတယ် Thank you for your beautiful words တဲ့ဆရာအန်ဆရာမတဲ့ You are very welcome ပါခင်ဗျာโอเคအဲ့တော့ဒီမှာတယောက်ကလည်းဆုတောင်းထားတယ်ဆရာနဲ့ဆရာမတို့အဖွဲ့သားတွေရဲ့စေနာမြတ်တော်အထူးဂုဏ်ယူကျေးဇူးတင်ပါတယ်ရှင်တဲ့ဟုတ်ကဲ့ဒီလိုလေးကြားရတာဝမ်းသာပါတယ်ခုလိုပြောပြပေးတာကျေးဇူးတင်ပါတယ်တဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါအားလုံးကပြောစရာတွေမေးစရာတွေမရှိတော့ဘူးထင်တယ်နော်ဒီမှာရှိနေသေးတယ်ပိုးအိမ်ထင်တယ်နော်ငယ်ငယ်ကစိတ်ဓာတ်ရာတွေများခဲ့တဲ့ကာလအပိုင်းအခြားတစ်ခုလုံးဝ blank ပဲဖြစ်နေပါတယ်တဲ့ရေတိုကာလပျော်ရွှင်နေရတာတွေပါနောက်ပိုင်း blank လို့မေ့လာတာတွေရှိပါတယ်တဲ့ကိုယ်လုပ်ခဲ့တဲ့အလုပ်တွေကိုမေ့လာတာထိကြုံနေရပါတယ်တဲ့ဘယ်လိုလုပ်သင့်ပါတယ်ရှင်တဲ့ခုနကကျွန်တော်တို့ပြောသွားတဲ့အထဲမှာတော့ပါတော့ပါပါပြီပေါ့နော်ဒါ trauma ဆိုလို့ရှိရင်ကတော့ကျွန်တော်တို့ဒါကို process လုပ်ရတယ်ဒါကိုနားလည်တဲ့ကျွန်တဲ့သူနဲ့အလုပ်လုပ်ရပါတယ်အဲ့တော့ဟို trauma ဖြစ်တဲ့လူတွေမှာအယံနာကျင်မှုတွေပြင်းလွန်းတဲ့အခါကျတော့တချို့အသက်အစိတ်အပိုင်းတွေကိုအုံနှောက်ကမေ့ပြစ်လိုက်ပါတယ်အဲ့ဒီမှာပျော်ရွှင်တာတွေရောဝမ်းနည်းတာတွေရောနာကျင်တာတွေရောအားလုံးပါသွားတတ်ပါတယ်အဲ့တော့ဒါလေးတွေကိုပြန်ပြီးတော့တတိယဖို့အတွက်အုံနှောက်ကိုအလုံးလုံးဖို့လိုပါတယ်အဲ့တော့အဲ့လိုလုံးဖို့အတွက်ကတော့ဒါလည်းတကြွနေသူနည်းနည်းပြဖို့မရှက်ပါနဲ့ကိုရောက်ရှိနေတဲ့နေရာမှာကိုယ့်ရဲ့နီးစပ်ရာကိုအများဆုံးလုံးသိပါတယ်လို့ကျွန်တော်ပြောချင်ပါတယ်အဲ့တော့ဘာလို့လဲဆိုတော့အခုနောက်ပိုင်းမှာအထီကိုလာပြီးတော့ impact ဖြစ်လာပြီဆိုတော့ဒါအုံနှောက်ကသတ်မှတ်ပေးထားသလိုပဲ program ရိုက်ထားသလိုပဲပေါ့နော်ဟိုမေးရမယ်မေးရမယ်နာကျင်မှုတိုင်းကိုမေးရမယ်ဆိုတဲ့အခါမှာကိုယ်မှာကောင်းတာရောမကောင်းတာရောအားလုံးမေးကုန်လာတတ်တဲ့အထိဖြစ်တတ်တဲ့အတွက်ဖြစ်ပါတယ်လို့ပြောချင်ပါတယ်အဲ့တော့အမရောဗာများထပ်ပြောချင်သေးလဲခင်ဗျာရှိတော့ဆရာအဲ့တော့တော်တော်လေးများတယ်နော်ဒီနေ့ကျွန်တော်တို့ကိုပြောတာမေးတာတွေအများများပါတယ်အဲ့တော့ဒီမှာအခုလိုပြပြတာကျေးဇူးပါတဲ့မတန်တန်ဟုတ်ကဲ့ welcome ပါခင်ဗျာမယူစနာဝင်စိတ်တွေမချမ်းသာရင်စိတ်ချမ်းသာအောင်ပြန်ရှာဖွေလိုက်နဲ့အဲ့လိုတန်တရာလည်းနေပါတယ်ဆရာတဲ့ဟုတ်ကဲ့ပါအခုအချိန်မှာအဲ့လိုသွားတာအရင်ကောင်းပါတယ်ကျွန်တော်တို့မှာ roller coaster စီးတယ်လို့ပဲပေါ့နော်စိတ်တွေကအတက်အကျတွေများနေပါတယ်ဘယ်လိုပဲဖြစ်ဖြစ်မယူစနာဝင်ကကိုကိုကိုပြန်ရအောင်ရှာဖွေနေတာကိုတွေ့ရတဲ့အတွက်ဝမ်းသာပါတယ်ကျန်တဲ့လူတွေအတွက်လည်းအထောက်အပံ့အများကြီးဖြစ်ပါတယ်အဲ့ဒီအတွက်ကျေးဇူးတင်ပါတယ်မထာဤဒါနောက်ဆုံးပဲဖြစ်မယ်ထင်ပါတယ်ဒေါသဖြစ်တဲ့အခါဆိုတဲ့တစ်ခုခုကိုပောက်ခွဲလိုက်တာတို့ပြင်းပြင်းထန်ထန်ထူးရိုက်လိုက်တာမျိုးတွေကိုမကောင်းမှန်းသိနေမယ်အဲ့လိုတစ်ခုခုပောက်ခွဲသွားပြီးမှပုံမှန်ဆက်နေလို့ရပါတယ်တဲ့အဲ့လိုမလုပ်သေး၍ဒေါသဆက်ဖြစ်နေဖြစ်မဖြစ်ငိုချင်လာပါတယ်တဲ့အဲ့ဒါဘာဖြစ်လို့ပါလဲတဲ့အဲ့တော့ကျွန်တော်ကတော့ဒါ anger နဲ့ပတ်သက်ပြီးတော့ကို regulate ဘယ်လိုလုပ်ရမလဲဒါဟိုဘယ်လိုမျိုး healthy way နဲ့ဘယ်လိုလုပ်ရမလဲဆိုတာကိုမလုံတတ်တဲ့အတွက်ဖြစ်တယ်လို့ကျွန်တော်ကတော့တွေးရပါတယ်နောက်ပြီးတော့ဟိုဒေါသဖြစ်တဲ့အခါမှာ aggressive ပေါ့နော်ကျွန်တော်တို့ကဒီဘက်မှာဒေါသတကြီးတုံ့ပြန်လိုက်တဲ့အခါမှာ physical ကဒီဘက်က mental war မှာပါလာပြီးတော့ထိခိုက်လာတယ်ဆိုတာကိုကျွန်တော်တွေးရပါတယ်အဲ့တော့ဒီဟာလေးကဟိုဒီဟာလေးကဟိုတီးတဲ့ရောင်ရောင်ထင်ရပါမယ်ကိုနေတူတူကဒီလိုမျိုးဒေါသတွေကြီးပဲဖြစ်เสียအခြေအနေတွေကြုံလာရတဲ့အခါမှာတော့အမြဲတမ်းဖြစ်တတ်လာတယ်အဲ့တော့
ဒေါသကို control မလုပ်ဘူးဆိုလို့ရှိရင်နောက်ဆက်တွဲအနေနဲ့အာယောဂါတွေအများကြီးရနိုင်ပါတယ်အဲ့ဒါတွေကဘာယောဂါတွေလဲဆိုဟိုနှလုံးယောဂါတို့သွေးတိုးယောဂါတို့ migraine တွေဖြစ်နိုင်တယ်ပြီးလို့ရှိရင် relationship ပြဿနာပေါ့နော်ဒါဆိုလို့ရှိရင်ကိုယ့်ပတ်ဝန်းကျင်မှာရှိတဲ့လူတွေနဲ့ကောင်းတာထက်မကောင်းတာဖြစ်သွားဖို့ပဲများတယ်အဲ့ဒါအဲ့လိုမျိုးဖြစ်သွားရင်လည်းကိုယ့်မှာစိတ်ချမ်းသာရလားဆိုတော့လည်းစိတ်မချမ်းသာရဘူး guilt ဖြစ်ပြီးတော့ငါလုံးမီးရက်လေခြင်းဆိုတဲ့စိတ်တွေကိုခံစားရတယ်အဲ့တော့အဲ့လိုမျိုးခံစားနေရပြီဆိုရင်ခဏခဏဖြစ်နေပြီဆိုရင်တော့ကျွန်တော်ကတော့ဟို anger ကို counseling လုပ်ပြီးမှပဲဒီလိုမျိုးကပို့ပြီးတော့တင့်တော်ပဲလို့ကျွန်တော်ထင်ပါတယ်။ဒါပေမဲ့ဒီကြားထဲမှာဒီမလာခင်မှာကိုယ့်ရဲ့ပုံစံလေးတွေကိုအမြဲတမ်းfocus ဖြစ်အောင်တော့လုပ်ပေးစေချင်ပါတယ်။ဒီ anger တစ်ခုဖြစ်လာပြီဆိုလို့ရှိရင်ကိုယ်ဘယ်လိုတုံ့ပြန်လေးရှိလဲ။အဲ့ဒါကဘယ်သူနဲ့ဖြစ်တာလဲ၊ဘယ်နေရာမှာဖြစ်တာလဲ၊ဘယ်အချိန်မှာဖြစ်တာလဲ။အဲ့လို patterns လေးတွေကြည့်လာလို့ရှိရင်လည်းဟိုကိုကပို့ပြီးတော့မှခုနကမယူစနဝင်သလိုပြောသလိုပဲပေါ့နော်ကုကုကိုပို့ပြီးတော့မြင်လာပြီးတော့ထိန်းလာနိုင်တယ်နောက်တစ်ခုကကြတော့ဒီ anger ဖြစ်လာပြီဆိုလို့ရှိရင်ကိုက now alternative way နဲ့ငါဘယ်လိုတုံ့ပြန်လို့ရသည်လဲဆိုတဲ့ဟာလေးကိုလုပ်စစ်ခြင်းပါတယ်နောက်တစ်ခုကတော့ဒီလိုတုံ့ပြန်တာဘယ်သူနဲ့တူလဲပေါ့နော်တစ်ခါတစ်ခါမှာကို့မိဘတွေနဲ့လည်းတူတာဖြစ်နိုင်တယ်ကို့ကိုထိန်ငယ်ငယ်တုန်းကထိန်ချောင်းခဲ့တဲ့သူနဲ့တူတာလည်းဖြစ်နိုင်တယ်အဲ့ဒါကြောင့်မို့လို့ကို့ရဲ့ပုံစံကဒီပုံစံဖြစ်လာတယ်ဆိုတာလေးကိုတွေ့လို့ရှိရင်တော့ကို့နားလည်ပြီးတော့ဒီ anger လေးကိုတော့ပြန်ပြီးတော့ control လုပ်နိုင်လိမ့်မယ်လို့ထင်ပါတယ်ဒါပေမဲ့ကို့ဟာကိုမလုပ်နိုင်ဘူးဆိုရင်တော့ခုနကကျွန်တော်ပြောသလိုပဲ anger management အတွက် counseling နဲ့ခံယူလို့ရပါတယ်လို့ပြောချင်ပါတယ်ချက်เสียမဟုတ်ပါဘူးဗျာဟုတ်ပါပြီဗျာကျွန်တော်တို့မေးထားတဲ့မေးခွန်းလေးတွေကဒီနေ့ကတော့ဒါတော့ပါပဲအဲ့တော့9နာရီလည်းတော်တော်ကြော်သွားပြီဆိုတော့အမေကျွန်တော်တို့ဒီနေရာမှာရပ်လိုက်ကြရအောင်အမအနေနဲ့ဟုတ်ကဲ့ပါဆုံးဖြတ်အားလုံးကိုဗာများပြောချင်ပါလေဗျာစကားလည်းဆောင်အောင်အားလုံးညိုက်တင်ပါတယ်အဲ့တော့စိတ်ကျန်းမာရေးဒီရုပ်ပိုင်းဆိုင်ရာကျန်းမာခြင်းလို့ကျွန်တော်တို့ဂရုပြုကြရအောင်ပြုစုကြရအောင်စောင့်ရှောက်ကြရအောင်မိမိကိုမိမိစားချစ်ခြင်းအပြင်ပေါင်ဝင်ခြင်းကိုလည်းပဲကျမ်းမာခြင်းပျော်ရွှင်ခြင်းဆိုတဲ့ positive energy ပေးကြဖို့နောက်ဆုံးပြောချင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျွန်တော်အနေနဲ့ကလည်းဒီနေ့မှာကျွန်တော်တို့ live လေးကိုအားပေးသလိုပဲနောက်နေ့မှာကျွန်တော်တို့ live လေးရှိပါတယ်အဲ့ဒါကကျွန်တော်ဟိုကျွန်တော်တို့ဟို fear နဲ့ပတ်သက်တဲ့ပေါ့နော်အခုချိန်မှာဆိုလူတွေမှာ insecure ဆိုတဲ့မလုံခြုံမှုတွေခံစားနေရတယ်ကြောက်စိတ်တွေအများကြီးခံစားနေရတယ်ပေါ့နော်အခုလိုတွေ့ရတဲ့အဖြစ်အပျက်တွေကြားရတဲ့သတင်းတွေကတခုမှမကောင်းတဲ့အခါမှာဒီဟာလေးတွေကအခုချိန်မှာလိုအပ်လာပါတယ်အဲ့တော့ဒါလေးတွေကိုသိနေဖို့အတွက်ဘယ်လိုမျိုးကိုယ့်ရဲ့ insecure နဲ့ဒီ fear တွေကိုဘယ်လိုမျိုးအလုပ်လုပ်ဖို့ဆိုတာသိဖို့အတွက်ကိုနောက်နေ့အင်္ဂါနေ့ live လေးကိုလည်းကြည့်ရှုအားပေးကြပါအောင်လို့ပြောခြင်းပြောရင်းနဲ့အားလုံးကို Bye bye. See you. Thank you.